ကျွန်တော်ရတဲ့ကောင်းကြီးခံစားရမယ့်ယနေ့ဖြစ်ပါတယ်ဟာလေလုယာထိုင်လို့ရပါပြီယေရှုအများကြီးတင်ပါတယ်ဟာလေလုယာဘုရားနှုတ်ကပတ်တော်ကိုခံယူဖို့ရောက်လာကြတဲ့တို့ရောက်စီတန်းအယံမင်္ဂလာရှိသောသူများဖြစ်တယ်ဟာလေလုယာဗျာဒိတ်ကျမ်းမှာပြောတယ်ဘုရားသခင်နှုတ်ကပတ်တော်ကိုကြားနာပြီးတော့မှလိုက်လျှောက်သောသူဟာမင်္ဂလာရှိတယ်ဟာလေလုယာမင်္ဂလာဖျားပေးတဲ့ကောင်းကြီးရှိတယ်လို့ဆိုလိုတာဖြစ်တယ်ကပ္ပဦးကျမ်းမှာဘုရားသခင်ဖန်ဆင်းသမျှအားလုံးကိုကောင်းကြီးပေးတယ်လို့ပြောတယ်ကျမတို့ခရိယန်တွေကဘုရားကောင်းကြီးပေးပါစေတအားပြောများတဲ့ခါကျတော့ဒါစကားသက်သက်ဖြစ်သွားတယ်တကယ်တော့ဘုရားသခင်ကောင်းကြီးပေးတဲ့ကစကားသက်သက်မဟုတ်ဘူးဘုရားပေးတဲ့ကောင်းကြီးမှာသူပြောလိုက်တဲ့စကားအတိုင်းဖြင့်မြောက်နိုင်တဲ့တကူအားလုံးပါတာဖြစ်တယ်ဟာလေလုယအရင်မြင့်အားလုံးပါတာဖြစ်တယ်အာမင်ဟိုဘလာပေါ့နော်လေပဲလေဦးပဲဆိုတာမျိုးမဟုတ်ဘူးဒါကြောင့်ကျမတို့ယုံကြည်သူချင်းချင်းဘုရားကောင်းကြီးပေးပါစေဆိုနှလုံးသားထက်တကယ်ကောင်းကြီးပေးရင်ကျမတို့လက်ထက်ပတ်စံမပေးနိုင်ပေမဲ့သူလုံနေတဲ့အလုတ်ကန်ဆက်သွယ်မပေးနိုင်ပေမဲ့တကယ်လုတ်ပေးနိုင်တဲ့ဖရာတကူတော်ကိုဖြေလွတ်တာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဖရာနှုတ်ကပတ်တော်ဝင်ငါဖို့ခွင့်ရရတဲ့ကြောင့်အထူးပဲဂုဏ်ယူပါရယ်။ဟာလေလုယာ။ရောက်တိုင်းအတွက်ဖရာရှင်ကြားစေခြင်းနဲ့နှုတ်ကပတ်တော်လည်းရှိပါရယ်။ကျွန်မအနေနဲ့မေးခွန်းတစ်ခုလောက်မေးချင်ပါရယ်။တကယ်လို့များဒီမှာအခုနောက်ဆုံးသောကာလရိတ်သိမ်းခြင်းထဲမှာဖရာရှင်ကျွန်တော်ကျွန်မကိုအရန်အသုံးပြုတာခံခြင်းနဲ့လောကီသားတွေကကြိလိုက်တာနဲ့ဖျားသားသမီးဖြစ်တယ်ဆိုတာတိစေခြင်းနဲ့အသုံးတော်ခံစေခြင်းနဲ့ဆိုရက်လူဘယ်နှယောက်ရှိပါသလဲမသိဘူးအာမင်အာမင်ဟာလေလုယာယေရှုတင်ပါတယ်ဖျားကောင်းချီးပေးပါစေအာမင်နှုတ်ကပတ်တော်အတိုင်းနော်အဲ့တော့ကျွန်မမကြာခဏစဉ်းစားကြည့်တယ်ကမ္ဘာလောကမှာအခုအမေရိကန်နိုင်ငံဆိုပြောရရင်ခရစ်ယာန်နိုင်ငံလို့ခေါ်ကြတယ်အဒီနိုင်ငံကိုစခဲ့တဲ့အချိန်မှာဥရောပနေလာကြတဲ့လူတွေတချို့တဝက်ကတော့ဘုရားသခင်ကိုအော်တပါစိတ်ကြည်လင်စွာနှုတ်ကပတ်တော်ကဒီလိုဖွင့်ပြရလို့ယုံကြည်တဲ့အတိုင်းကူးကွယ်ခြင်းလို့ညှင်းဆဲနှိမ့်ဆက်ခြင်းကနေထွက်ပြေးပြီးရောက်လာတာဖြစ်တယ်။ဟုတ်ပါရဲ့တချို့လည်းနည်းမြေချဲ့တွင်ခြင်းလို့လာတဲ့လူတွေရှိပါတယ်။ဒါပေမဲ့စခဲ့တဲ့အခါမှာဘုရားသခင်ကိုယုံကြည်ကူးစားလက်ဘုရားဘုန်းတော်အတွက်ဆိုပြီးတော့မှစခဲ့တာဖြစ်တယ်။ပြောရရင်ခရစ်ယာန်နိုင်ငံပေါ့။ဒါပေမဲ့ဒီကနေ့ကြည့်ပါသတင်းတွေသတင်းတွေတောက်လျှောက်ကြားတဲ့အခါဘာတွေ့ရလဲ။ဖယားနှုတ်ကပတ်တော်နဲ့အသင်းတော်ရဲ့လွှမ်းမှုမှုရော့ရော့ရော့သွားတာတွေ့ရတယ်။ယုံကြည်သူတွေကလည်းကိစ္စတစ်ခုပေါ်လာစကားပြောရကြဘူး။ဥမာ gay marriage ပါဇက်ပိတ်နေကြတယ်။နီလာအမျိုးမျိုးနဲ့သူတို့ထိခိုက်မှာစိုးလို့အဲ့ဒါကိစ္စတစ်ခုပဲပြောရသေးတယ်။အဲ့တော့အသင်းတော်ရဲ့ပုံသက်တွေကတဖြည်းဖြည်းရော့သွားတာတွေ့ရတယ်။ဒါဝမ်းနည်းစရာဖြစ်တယ်။ကျွန်မနှုတ်ကပတ်တော်ကိုလေ့လာခဲ့တဲ့အခါမှာဟိုကလေးဘဝကလေးက Sunday School မှာတော့နှုတ်ကပတ်တော်ဖတ်ပါတယ်။တော်ဆောင်ဖြစ်ပြီးနှစ်20ကျော်အတွင်းနှုတ်ကပတ်တော်ကျမအမြဲလေးလာတဲ့ဆရာကြီးတွေရေးတဲ့စာအုပ်တွေဘုရားရှင်သွန်သင်တဲ့လူဘိတ်သိတဲ့လူရေးတဲ့စာပေါင်းမြောက်များစွာဖတ်ပြီးနှုတ်ကပတ်တော်မြောက်များစွာဒေသနာတွေနားထောင်တဲ့အခါမှာကျမတွေ့ရှိရတဲ့ချက်တစ်ခုကဘာလဲဆိုတော့အခုနောက်ဆုံးသောကာလဟာဘုရားသခင်ရဲ့ဘုန်းတော်အကြီးမားဆုံးမြင်တွေ့ရမယ့်ကာလဖြစ်တယ်ဟာလေလုယာကမ္ဘာမြေကြီးတစ်ခွင်လုံးကိုဘုရားဘုန်းတော်ဖုံးလွှမ်းလိုက်မယ်လို့ပရောဖက်ပြုထားတဲ့ပရောဖက်ကြီးကအဲ့ဒါကျမတို့တွေ့ပြီလားအခုတွေ့ရဖို့ဖြစ်တယ်ဟာလေလုယာဖခင်ဘုန်းတော်ကလူပတ်ဝန်းကျင်အလွာတိုင်းကိုဝင်ရောက်မယ်နိုင်ငံရေးလောကမှာလည်းဖခင်အတွက်ပုံသက်တည်ကောင်းတဲ့တိုင်းပြည်ကောင်းဆောင်တွေရှိမယ်စီးပွားရေးလောကမှာလည်းခရစ်တော်ဖခင်အတွက်တန့်ရှင်းတဲ့စီးပွားရေးလုပ်ပြီးဖခင်နိုင်ငံတော်အတွက်မြောက်များစွာပေးကမ်းမဲ့ထရီလီယံနာတွေဘီလီယံနာတွေကမ္ဘာပေါ်မှာအများပေါ်ရမယ့်အချိန်ဖြစ်တယ်ဟာလေလုယာထိုနည်းတူတခြားလောကမှာအမှသိပ္ပံပညာရှင်တွေတခုခုတီထွင်တဲ့အခါမှာစူပါဆုတချို့တိုင်းပြည်တွေစစ်တမ်းကြောင့်၎င်းဘုံနဲ့အပြစ်မြုပ်ထားတဲ့နေရာတွေဖြစ်မယ်ဘာမှစိုက်လို့မရတော့ဘူးဒါပေမဲ့အဲ့ဒီအခြေအနေမှာပြန်စိုက်ပြိုးနိုင်အောင်နီလန်းကောင်းနေတဲ့တီထွင်မဲ့သိပ္ပံပညာရှင်တွေဟာဖရာသားသမီးတွေအာမင်ဖရာရဲ့ဝိညာဉ်တော်ကိုရတဲ့လူတွေစီကနေထွက်လာရမယ့်အချိန်ဖြစ်တယ်ကျွန်မပြောချင်တဲ့ချက်ကဘာလဲဒီအချိန်ကခရစ်တော်ရဲ့အသင်းတော်ဟာဟိုဒီဖေရှားရပြောတော့တောင်းနေအများကြီးရှိတယ်ဘာသာရေးတောင်မျိုးမျိုးလူတွေအားကိုးတဲ့တောင်မျိုးတွေအမြင့်ဆုံးတောင်ဖြစ်ပေါ်ရမယ့်အချိန်ကကျွန်မတို့ရှိတဲ့အချိန်ဖြစ်တယ်။အဲ့လိုဖြစ်ဖို့အတွက်အသင်းတော်ကိုဘုရားသခင်ရှိစေခြင်းနဲ့စိတ်ထားလေးတခုတော့ရှိပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးကျွန်မဝင်ငါချင်တာဖြစ်တယ်။အာမင်။ညီအကိုချင်းချစ်ချင်းမြတ်တာ။ဘယ်အသင်းတော်တော်အသင်းသူတင်းသားရံမဖြစ်တဲ့အသင်းတော်ဆိုတာမရှိဘူး။တင်းုပ်စရာလည်းအဝေးမခံခံရတဲ့အသင်းတော်မရှိဘူး။အဲ့ဒါကြောင့်ကျွန်မလည်းမြောက်များစွာဝေဖန်ခံမှုရဲဆိုတာသိပါတယ်။အဲ့ကြောင့်မကွေးပြားတဲ့အသင်းတော်တယောက်နဲ့တယောက်အသင်းမပြောတဲ့အသင်းတော်ဆိုတာမရှိဘူးဒါပေမဲ့ဖခင်ရဲ့အလိုတော်အဲ့လိုမဟုတ်ဘူးသခင်ယေရှုဘုရားဘယ်လိုဆုတောင်းတယ်လဲကိုတော်နဲ့ကျွန်တော်တလုံးသွားတဲ့ရှိတကယ်သူကျွန်တော်ရဲ့တပည့်တော်များနဲ့သူတို့အားဖြင့်ကိုတော်ပေးအုံးမဲ့လူတွေနဲ့ကျွန်တော်တို့ဟာတလုံးသွားဖြစ်ပြီးတော့အဲ့တလုံးသွားမှာစုံလင်ဖို့ဆုတောင်းပါတယ်လို့ခရစ်တော်ဘုရားဆုတောင်းတယ်သခင်ယေရှုရဲ့ဆုတောင်းခြင်း
လုံးဝအပြေရမယ်ဆိုတာကျမယုံကြည်တယ်။ကျမတို့လက်ထက်မှာခရစ်တော်ပြဒုတိယအချိန်မကြွလာခင်မှာတကဘာလုံးမှာရှိတဲ့ရှင်ပေါလုံးကတော့ပြောတယ်။ကောင်းကင်ပေါ်နဲ့မြေကြီးပေါ်မှာမိသားစုတိမ်ထောင်တယ်လို့ပြောတယ်။ခမည်းတော်ထံကဆုတောင်းတယ်။အဲ့ဒီအရာကျမတို့လက်ထက်မှာကျမတို့မျက်မှောက်မှာခရစ်တော်ပြပြန်မကြွလာခင်ပြည့်စုံမှာဖြစ်တယ်။ဟာလေလုယာ။အဲ့လိုဖြစ်နိုင်ဖို့စီးလုံးညီညွတ်ချင်းရှိဖို့တော့ချက်တကွပါလေ။ယုံကြည်သူချင်းချင်းကငါတို့အားလုံးကခမည်းတော်ပြအဖေခေါ်တဲ့သွေးသူပေါ့နော်ဒီဖေဒီမေးကဆင်းလာတဲ့ညီကိုမောင်တို့အရင်ချခဲ့သူချစ်ချင်းမြတ်တာ၌ရှောက်လန်းဖို့ချိန်ဖြစ်တယ်ဆိုတာဝေငှချင်ဟာလေလုယာညီကိုချင်းချစ်ချင်းမြတ်တာကျမ်းစာအဲ့လိုခေါ်တာပေါ့ဘာလို့လဲဆိုတော့ဖခင်သခင်ရှေ့မှာတော့အားလုံးကဖခင်သားတွေသားလို့သုံးထားတဲ့ကြောင့်ညီကိုအခုခေတ်စကားနဲ့လူနာလဲအောင်အပြစ်မရှာအောင်ပြောရရင်တော့ညီကိုမောင်တို့ချင်းချစ်ချင်းမြတ်တာလို့ပြောပါရစေအမေအင်္ဂလိပ်လိုလဲ brotherly kindness လို့ပြောထားတာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့သခင်ယေရှုဖခင်ကတပည့်တော်တွေကိုမှားတဲ့အခါမှာသူတို့ဘလို့နေထိုင်ရင်တကဘာလုံးကသူတို့ဟာယေရှုရဲ့နောက်တော်လိုက်လို့သိမယ်လို့ပြောခဲ့တယ်လေ။သင်တို့အရင်စုကျေးဇူးတွေရတဲ့အခါလို့ပြောသလား။အရင်တရားဟောကောင်းတဲ့အခါတကူးနမိတ်လက္ခဏာတွေပြနိုင်ရင်လောကီသားအားလုံးကသူတို့ယေရှုနောက်လိုက်ပဲလို့သိမယ်လို့ယေရှုမပြောခဲ့ဘူး။အာမင်။သူပါပြောတယ်လေ။သင်တို့အချင်းချင်းချစ်ကြပါပညာတိကိုငါပေးတယ်သင်တို့အချင်းချင်းချစ်ရင်ဒီမေတ္တာကိုထောက်၍လောကီသားအားလုံးကငါတပည့်ဖြစ်မှန်းသိမယ်လို့ပြောတာဖြစ်တယ်ကျွန်မအသက်တာမှာတွေးခဲ့ရတာအသင်းတော်တိုင်းမှာညီကိုချင်းချစ်ချင်းမေတ္တာနဲ့ရှောက်လန်းဖို့ရန်ခက်တယ်ဆိုတာတွေ့ရတယ်သဘောမကွဲလဲတဲ့အချိန်မရှိမှုရှိမှာပဲအရင်ခင်မင်းရင်းနဲ့တူငယ်ချင်းနဲ့သဘောကွဲလဲတာရှင်မဲ့အဲ့သဘောကွဲလဲမှုကြားထဲမှာခရစ်တော်၌ညီကိုမောင်နှမတွေဖြစ်တယ်တလုံးတဝရဖြစ်တယ်ဆိုအဲ့ချစ်ချင်းမေတ္တာနဲ့စေဝိညာဉ်မှာတညီတညို့ဖြစ်တတ်ခြင်းကိုရှာတတ်ဖို့အရန်ပဲအရေးကြီးတာဖြစ်တယ်။အသင်းတော်ကဒီလိုမဖြစ်သေးမချင်းဘုရားသခင်သူ့ရဲ့အံ့ဩပဲတကူတော်ကိုဖြေလွှတ်အောင်မှာမဟုတ်ဘူး။တရုတ်ပြည်ကြောင်းကျွန်မကြားရတယ်သူတို့ journal ရေးတဲ့ခါအဲ့လိုကပြန်သူတို့သတင်းထောက်တွေကပြန်ဖော်ပြတာ။တရုတ်နိုင်ငံအားလုံးသိတဲ့ communist နိုင်ငံနည်းနည်းပပသူတို့ဝါရောက်မကြိုက်လို့တိုးတိုးလေးအမှောင်ထဲမှာတော့မပြောမင်းနဲ့လှုပ်ဝဲရဲတွေလာပြီးသူတို့ထောင်ကြမှာဖြစ်တယ်။ယုံကြည်သူတွေလည်းညှင်းဆဲမှုအောင်မှာနေမဲ့အဲ့ဒီတရုတ်အစိုးရထိတ်တဲအရာရှိကြီးအဲ့အနောက်နိုင်ငံလာတရင်ထောက်သူဘာပြောလဲဆိုတော့ဒါသူတို့နိုင်ငံကြီးပြောတဲ့အချိန်မှာပြောတဲ့စကားနော်ကျွန်တော်တို့တရုတ်ပြည်မှာတဲ့ဘယ်သူမှမချောက်ဘူးတဲ့ဘယ်အဖွဲ့အစည်းမှဘယ်အရာမှသူတို့အန်တုလို့မရောက်သူတို့ကောင်းကောင်းပြပြနေအောင်ဖိနှိပ်ထားနိုင်တယ်မချောက်ဘူးအေးဒါပဲတဲ့ခရိယန်တွေတော့ငါတို့ကြောက်တယ်လို့သူကပြောတယ်တဲ့သူတို့တွေကြည့်လိုက်ဘာမှတိတ်မရေရဲလို့ဖြစ်ရင်ဖြစ်မယ်ဘာမှမရှိကြဘူးဒါမဲ့လည်းအရန်စီးလုံးကြတယ်တယောက်ကတယောက်တအားချစ်ကြတယ်။တယောက်ဒုက္ခရောက်တယောက်အယံကူညီကြတယ်။ဒီသူတို့ရဲ့ချစ်ချင်းမြတ်တာနဲ့စီလုံးချင်းငါတို့ဘလို့မှသွေးခွဲလို့မရဘူး။သူတို့တွေကိုပဲငါတို့ကြောက်တယ်လို့တကယ်တယုတ်ထိတ်တန့်အရာရှိကြီးကပြောတဲ့စကားကိုသတင်းစာတစ်ခုမှပြန်ရေးတယ်ဆိုတာသိရတယ်။ဒါကကျမတို့ဘာကိုဖော်ပြတယ်လဲ။သာသနာပြုပညာရှင်တွေကပြောတဲ့အခါမှာကမ္ဘာပေါ်မှာအသင်းတော်ကြီးထွားဖို့အမြန်ဆုံးအလှည့်မြန်ဆုံးတိုးတက်ဆုံးနိုင်ငံဟာတယုတ်ပြည်ကထိတ်ဆုံးမှအကြာကြီးရောက်နေခဲ့တယ်အခုနောက်ဆုံးသတင်းမှာတော့ကျွန်မသိရသလောက်မွတ်စလင်နိုင်ငံတွေဟာခရစ်ယာန်ဘာသာတိုးတက်မှုအမြင့်ဆုံးပြန်ဖြစ်သွားတယ်။တရုတ်ပြည်ကတတိယလောက်ရောက်သွားတယ်ဆိုတော့သူပြောချင်တဲ့အချက်ကပါလေခရစ်တော်ဖခင်နဲ့တလုံးတဝရဖြစ်တယ်။အခုမှသိပြီးပြောင်းလဲလာတဲ့လူလဲသူနဲ့အတူတူကြီးပြင်းလာတဲ့ညီကိုမောင်နှမတယောက်လိုဆက်ဆံပြီးဂရုစိုက်ကြတယ်၊ဆုတောင်းပေးကြတယ်။အဲ့ဒီအတွက်ကြောင့်အသင်းတော်လှင်မြန်စွာကြီးထွားတယ်ဆိုတာသိရတယ်။ဟာလေလုယာ။ဒါကြောင့်မလို့ကျမတို့ယုံကြည်သူတွေကြားထဲမှာအဲ့ဒီညီကိုချင်းချစ်ချင်းမေတ္တာဆိုတာဘာလဲလက်တွေ့ဘလို့နီးလန်းနဲ့လိုက်လျှောက်ရမလဲဆိုတော့လက်တွေ့ပိုင်းကိုကျမအနေငယ်ဝင်ငါချေတဲ့အရင်ဆုံးစံစာတစ်ပိုက်လောက်ကြည့်ရအောင်နှစ်ပေအခန်းကြီး1အငယ်9ကနေ9နှစ်ပေအခန်းကြီး1အငယ်9ကနေ9ရဲ့ယောမအခန်းကြီး12အငယ်30ကိုဖတ်ချင်ပါတယ်နှစ်ပေခန်းကြီးတေအငယ်ငါးမှခုနှစ်ထို့သို့လို့ငါတင်တို့သည်ယုံကြည်ခြင်း၌သီလကို၎င်းသီလ၌ပညာကို၎င်းပညာ၌ကာမဂုဏ်ချုပ်တီးခြင်းကို၎င်းကာမဂုဏ်ချုပ်တီးခြင်း၌သီးခံခြင်းကို၎င်းသီးခံခြင်း၌ဖျားဝတ်ကိုပြု၍မွေ့လျော်ခြင်းကို၎င်းထို့မွေ့လျော်ခြင်း၌ညီကိုစုံမက်ခြင်းကို၎င်းညီကိုစုံမက်ခြင်း၌ချစ်ချင်းမေတ္တာကို၎င်းအလွန်ကြိုးစား၍ထပ်ဆင်ကြလောရှင်ပေသူရဒီမှာမှားတယ်ဒီအရာတွေအားလုံးဖရာပဂရီနဲ့ဆက်ဆံဖို့အတွက်ဒီအရာတွေရှိပါလို့ပြောတယ်။ယေရှုကိုယုံကြည်ပြီးကယ်တင်ခြင်းရပြီးပြီးပြီလို့ပြောဒါတွေထပ်ဆင့်ပါ။အဲ့မှာပါပါလေ။ညီကိုစုံမက်ခြင်းပြီးတော့ချစ်ခြင်းဒါတွေအားလုံးရှိတယ်ဆိုရင်
ရွေ့လျော့ခြင်းမရှိပဲတည်မြဲတဲ့ခရိယံတက်တာဖြစ်မယ်လို့ပေသူကမှားထားတာဖြစ်တယ်။ယောမအခန်းကြီး7နဲ့အငယ်30ကိုလည်းတစ်ချက်လောက်ကြည့်ရအောင်။ယောမအခန်းကြီး7နဲ့အငယ်30ညီအကိုချင်းချစ်ချင်းအရာမှာပဂရိပောက်ဖို့ကဲ့သို့တယောက်ကိုတယောက်စုံမဲ့ကြလော။ချင်းဝမ်းချင်းအရာမှာသူတစ်ပါးကိုကိုထက်ချီးမြှောက်ကြလော။ဟာလေလုယာ။ဒါကြောင့်မလို့နှုတ်ကပတ်တော်ကပြောထားတယ်ညီကိုချင်းစုံမဲ့တဲ့ညီကိုချင်းချစ်ချင်းခရိယန်လို့ဖြစ်လာပြီဆိုအခုမှတွေ့ဘူးတဲ့လူဖြစ်ရင်တောင်မှခရစ်တော်ဖျောက်အမှန်တကယ်ယုံကြည်လက်ခံသူဟာငါရဲ့ညီကိုမောင်တို့မှအရင်ချပဲလို့ဆက်ဆံပါလို့ဒီကျမ်းစာပြောထားတာဖြစ်တယ်ဟာလေလုယာဒါဆိုရင်ခရိယန်တို့ရဲ့ညီကိုချင်းချစ်ချင်းမြတ်တာဆိုတဲ့အရာလက်တွေ့ဘယ်လိုပြကြမလဲမင်းစရာဖြစ်ဟုတ်ပြီနှလုံးသားထဲမှာတော့ညီကိုမောင်တို့မှရင်လို့သဘောထားပါတယ်ဆုတောင်းပေးပါတယ်ကောင်းချီးပေးပါတယ်ဒါနဲ့မပြေးပါဘူးနေ့စဉ်ယုံကြည်သူများစည်းဝေးတဲ့အခါမှာတင်းတော်တစ်ခုနဲ့သူတွားလာတဲ့အခါမှာချစ်ချင်းမေတ္တာကိုလက်တွေ့ပြလို့ရတဲ့နီလန်းတချို့ရှိပါတယ်ချစ်ချင်းမေတ္တာကိုလက်တွေ့ပြဖို့အရာနဲ့စုကြည်စုတွေအများကြီးရှိစရာလည်းမလိုဘူးတရားဟောတတ်စရာလည်းမလိုဘူးပတ်စံအများကြီးရှိပြီးကူညီပေးစရာလည်းမလိုဘူးဥမာကိုယ်ပညာတွေရမ်းတော်လို့သူတို့စာပြနိုင်တာမျိုးအဲ့ဒါတွေမလိုပါဘူးယူယိုလေးပါပဲဘယ်လိုလုပ်လို့ရလဲဖျားသခင်ရဲ့မေတ္တာကိုနီလန်းအမျိုးမျိုးနဲ့ဖော်ပြဥမာကျွန်တော်တို့ဖျားကြောင့်မှတွေ့တဲ့အခါတကယ်စင်ကြဲတဲ့ချစ်ချင်းမေတ္တာနဲ့တကယ်စိတ်စေတနာစိတ်နဲ့နှုတ်ဆက်ခြင်းဟာလေချစ်ချင်းမေတ္တာကိုပြတဲ့နိလန်းတစ်ခုဖြစ်တယ်။ကျမဒီအကောင်းငင်ပုံကိုသွားတဲ့လူတယောက်ရေးတဲ့စာကိုကျမဖတ်တဲ့အခါအရာစိတ်ထဲမှာတုတ်ထိတာလေးတစ်ခုရှိတယ်။အဲ့ဒီလူငယ်လေးကအသက်၈နှစ်သားအရွယ်မှာကောင်းငင်ပုံဘုရားရှင်သူ့ကိုပြတယ်။ဒါပေမဲ့သူလုံးဝမပြောနှစ်၁၀နှစ်ကျော်ဒီတိုင်းတိမ်ထားတယ်။နောက်တစ်ချိန်မှမှသူအဲ့ဒီကြောင့်စာအုပ်ရေးတယ်။အဲ့မှာသူပါတွေ့လဲဆိုတော့ကောင်းကင်ဘုံမှာတဲ့သူတို့အိမ်နေအိမ်နေနဲ့နေတယ်မလားအဲ့ဒီမှာရှေ့တန့်ရှင်းသူတွေတယောက်နဲ့တယောက်တွေ့တဲ့အခါဘယ်လိုနှုတ်ဆက်လဲဆိုရင်နေ့တိုင်းလည်းတွေ့မှာပဲဒါပေမဲ့သူတို့ဘယ်လိုနှုတ်ဆက်လဲဟေးနေကောင်းလား how are you down there have a good day same to you အဲ့လိုနဲ့မပြီးသွားဘူးသူတို့ဘယ်လိုနှုတ်ဆက်ကြလဲသူတို့တွေ့တဲ့အခါမှာအားရပါးရဖက်ပြီးတော့မှပြောရမယ်ဆိုရင်လေဆွေမျိုးသားချင်းမှကို့အတော်မို့ကို့အမေခွဲကွာတာနှစ်ပေါင်း40လောက်အခုမှပြန်တွေ့ရတဲ့အခါဘယ်လောက်ပျော်ကြလဲဟုတ်တယ်မလားကြုံဘူးကြဥမာစူပါဆိုမနေ့တုန်းကဆိုဆရာပေါမုံတို့မိသားစုမြမပြီးပြန်တယ်မတွေ့တာကြားတယ်အရာတွေ့ချင်းတဲ့ဆွေမျိုးသားချင်းတွေ့တဲ့ကဘလောက်နှုတ်ဆက်ကြရမလဲပြောစရာစကားတွေမကုံနိုင်ကြဘူးကောင်းငင်ပုံမှာတန့်ရှင်းသူတွေနှုတ်ဆက်တဲ့အခါမှာအားရပက်ရဖက်ပြီးတော့မှအိုးအခုနပြောသလိုပေါ့မတွေ့တာအရာကြာပြီခုမှတွေ့ရတာအရာဝမ်းသာတယ်ဆိုတော့အဲ့ဒီပုံစံမျိုးနဲ့နှုတ်ဆက်ကြတာသူသိရန်ဩတယ်တဲ့အဲ့တော့ကျမစိတ်ထဲကမထွက်နိုင်ဘူးကျမတို့တင်းတော်တွေမှာဘလို့နှုတ်ဆက်ကြရလဲတကယ်ဖြူစင်တဲ့မေတ္တာနဲ့လှုပ်ဝဲခြင်းမရှိဘဲတကယ်ချစ်ခြင်းမေတ္တာပြသလားယေရှုကတော့ပြောတယ်မေတ္တာစိတ်ဟာလှုပ်ဝဲခြင်းနဲ့ကင်းစေပါဆုလိုရပါအပြင်ကနေတော့ဩဖခင်မေတ္တာနဲ့ချစ်ပါတယ်မဲ့အတွင်းထဲကနေသူအစဉ်ပြေသွားမှမလို့ခြင်းမူစသည်ဖြင့်ပေါ့နော်အဲ့ဒါဆိုရင်လောကီသားတွေကပြောလို့ရတယ်ဟန်ဆောင်သောသူတကယ်ယေရှုသာရှိတယ်ဆိုရင်ဘယ်လိုခေါ်မလဲလှုပ်ဝဲသောသူဟန်ဆောင်သောသူဖာရိရှဲတွေကိုပြောသလိုကိုတော့ပြောမှာဖြစ်တယ်ဒါကြောင့်ဖြူစင်သောမေတ္တာနဲ့အာမင်နှုတ်ဆက်ခြင်းနောက်ပြီးတော့နှင်းပန်းနေဆက်ခံရတဲ့နိုင်ငံမှာသူတို့ပြောကြတယ်သူတို့တချို့တခါလေးကျကိုတယောက်တည်းခရင်ရအကြိုက်မယုံကြည်သူကြားထဲမှာနေအဲ့ဒီအချိန်မှာဘာမှမလုပ်ရသေးဘူးနော်တနေရာရာမှာယုံကြည်သူတယောက်တွေးလိုက်တာနဲ့တွေးရတာလေနှုတ်ဆက်တာတော့မျက်နှာလေးမြင်ရတာအယံခွန်အားဖြစ်တယ်လို့ပြောကြတယ်ကျွန်တော်ကျမတယောက်ချင်းစီကအမြင့်ဆုံးသောဖခင်ရဲ့သားသမီးများဖြစ်တယ်စာရေးဆရာတယောက်ဒီလိုရေးတာကျွန်မဖတ်ဘူးတယ်အင်္ဂလိပ်လိုတို့လိုပြောတာပေါ့ဗါလေ The greatest service you can do to our Heavenly Father is to be kind to one of His children. ကျမတို့ဘုရားသခင်ကိုအရန်မျက်ဘုရားသခင်ရှိမှမျက်နာရချင်တယ်ပေါ့ပြောရမယ်ဆိုဘုရားသခင်ကိုလှုပ်တဲ့လှုပ်ရက်လေးကိုအရန်ကြည်နဲ့စီချင်တယ်ဘုရားအရန်စိတ်ချမ်းသာတော့ဘုရားသခင်စိတ်ချမ်းသာအောင်လှုပ်ပေးခြင်းဘာလို့လုပ်ရလဲဘုရားသခင်ရဲ့တခြားသားသမီးတေရောက်ရောက်ပေါ့ကျင်နာစွာဆက်ဆံတာဟာခမီးတော်ဘုရားသခင်အတွက်ကျမတို့အရန်ကြည်မာရမှုကိုလှုပ်ဆောင်ပေးတာဖြစ်တယ်။အရင်စိတ်ကျဉ်တ်စေတာဖြစ်တယ်တဲ့။နောက်တစ်ကြိမ်ဖျားသားမိတယောက်ယောက်ဝေဖန်ဖို့စိတ်ထဲမှာပေါ်လာတဲ့အခါမှာအရင်မကောင်းမြင်စိတ်များလာတဲ့အခါမှာဒီအရာလေးကိုတတိယအောင်လို့ကျွန်မပြောချင်တယ်။ဟာလေလုယာ။နောက်ကောင်းချီးပေးခြင်းကောင်းချီးပေးတယ်လို့ပြောတဲ့အခါမှာလေခုနကျွန်မတော့ပြောပြီးပြီ။အလကားစကားပြောတာမို့ကိုမတက်နိုင်ဘူးဒါပေမဲ့သူ့တက်တာတကယ်အဆင်ပြေပါစေ။ဖျားခေါ်ခြင်းတကယ်ပြည့်စုံပြီးတော့မှဖျားဘုန်းနာမှချင်းမြောက်တဲ့လူဖြစ်ပါစေ။သူ့အပြည့်ခရစ်တော်နိုင်ငံကျေပြန့်ပါစေ။ကျမတို့အားလုံးကတနေရာထဲမှာအတူတူတစ်ဖက်ထဲမှာအတူတူရှိတဲ့လူတွေဖြစ်တယ်အေးမယ်။အဲ့လိုဆုတောင်းပေးခြင်း၊ကောင်းချီးပေးခြင်းဟာအရမ်းပဲတကူပါတယ်။ဥပမာဆိုပါစို့မမြင်ရအောင်မကြားရဘူး။ CIS Civil ဆိုပြောတာသူကမြို့တွေကိုပြောင်းလဲစေဖို့အရင်ဆုံးပထမပါနဲ့စခိုင်းလဲဆိုကို့အိမ်ပိတ်ပတ်လဲရမြုံကြီးသွေးအင်းတွေကိုကောင်းချီးပေးခိုင်းတယ်မိသားစုတွေကို။ကောင်းကြီးပေးတာလကားမဟုတ်ဘူးတဲ့သူတို့ပေါ်တကယ်ထီရောက်တယ်တဲ့တနေ့တော့ဘလို့ဖြစ်လဲဆိုသူအမြဲတမ်းကောင်းကြီးပေးနေတဲ့သူမျက်နှာချင်းဆံမျက်စောင်းတို့အိမ်တိုင်းကအမျိုးသမီးသားသမီးတွေနဲ့သူကခင်မုန်းမရှိလို့ပဲနေတာ
တင်နေတော့သူ့အိမ်ရောက်လာတယ်ဘာဖြစ်လို့လဲဆိုတော့သူပြဿနာအကြီးကြီးကြုံရတဲ့ကိစ္စကသူ့ရလာရင်ဖွင့်တယ်သူအရအော်တယ်ကျွန်တော်စီပါကြောက်လာတာလေသူခရိယမန်းလည်းသိတာမဟုတ်မှုတော်ဆောင်ဆရာမန်းလည်းမသိဘူးအဲ့ဒီမျိုးသမီးကပြောလဲဆိုတော့ကျွန်မအရအစ်စ်ခက်တောကရောက်တယ်ရင်ဖွင့်ချင်တယ်အကြံဉာဏ်တောင်းချင်တယ်ဒါပေမဲ့မိတ်ဆွေကောင်းလည်းမရှိဘူးဘာဆောင်လည်းမသိဘူးဒီဖက်အိမ်ရောအရစိတ်ထက်ဆွဲဆောင်မှုရလို့သူလာတယ်လို့ပြောတယ်ဘာဖြစ်လို့လဲဒီဆရာရအမြဲတမ်းသူ့ကိုကောင်းချီးပေးနေတာဖြစ်တယ်ဥမာကားမောင်းတဲ့က highway ပေါ်မောင်းသွားတယ်တယောက်ယောက်ကကိုရှစ်မှာဖြတ်ပြီးတော့မှကိုရှစ်မှာပိတ်ပြီးတော့သွားလိုက်တဲ့ကအရန်စိတ်ဆိုးတယ်ဆိုပါစို့လူတယောက်ယောက်ကကို့အနောက်ကလူကအရန်စိတ်ဆိုးနေတဲ့ကအရှိကားလူကမကြားပင်မဲ့ခံစားရတယ်သူတို့သောသားထွက်တယ်ကို့ဆဲနေတယ်ဆိုအဲ့လိုပဲကောင်းချီးမင်္ဂလာလည်းထီရောက်မှုရှိတာဖြစ်ဒါကြောင့်ဖြူစင်သောစိတ်ထားနဲ့ဖခင်အလိုတော်ဒီလူသက်တာမှာပြည့်စုံပါစေလို့ကောင်းချီးပေးခြင်းဒါဟာလည်းပဲဒီကျွန်မညီကိုချင်းချစ်ချင်းမြတ်တာကိုလက်တွေ့ပြလို့ရတဲ့နီလန်တချို့ဖြစ်တယ်ဟာလေလုယာဟာလေလုယာနောက်ပြီးတော့မှသူတို့အရန်ခုခက်ခဲနေတဲ့အချိန်လိုနေတဲ့အချိန်မှာလိုအပ်တဲ့မှန်ကန်တဲ့အားပေးစကားပြောခြင်းရိုးရိုးပဲအစိတ်တမချမှတဲ့မင်းလုံနိုင်ပါတဲ့သူတို့ကိုပြဿနာလာပြောမယ်တတ်နိုင်ပါတဲ့ဆက်လုပ်ပါလို့အားပေးတဲ့စကားဟာလည်းအရန်ကြီးမားတဲ့ထီရောက်မှုဖြစ်စေတယ်ဆိုတာတွေ့ရတယ်ကောင်းမီတာဆိုနောက်တစ်ချက်ကိုကြည့်ရအောင်ကျွန်မနောက်ဒုတိယတစ်ချက်ပြောချင်တာပါလဲဆိုတော့ဒါအပြောပိုင်းမြတ်တာစိတ်နဲ့အမှန်တရားကိုပြောရဲဖို့ဒါလည်းအသင်းတော်မှာအရန်လိုအပ်နေတဲ့အရာဖြစ်တယ်ကျမတို့မပြောရဲကြဘူးပြောလိုက်အမှန်တိုင်းပြောလိုက်သူစိတ်ဆိုးသွားလိမ့်မယ်ငါ့ကိုမုန်းသွားလိမ့်မယ်အမုန်းမခံခြင်းပြောမခံခြင်းကျမတို့မပြောကြတော့ဘူးအေးဖက်အခန်းကြီးလေးငယ်15မှာရှင်ပေါလုကအသင်းတော်ကြောင့်ဖွင့်ပြချက်ကိုမြင်တဲ့အခါအသင်းတော်ဆိုတာအင်္ဂါအားလုံးအယိုးအစ်စ်တွေလို့ချိတ်ဆက်ထားပြီးတော့ကိုခန္ဓာတစ်ခုဖြစ်လာပြီအားလုံးသူ့နေရာနဲ့သူလှုပ်ရှားမှာကိုခန္ဓာတစ်ခုလုံးကြီးထွားပြီးခရစ်တော်ရဲ့ကြီးရင်းတဲ့ပမာဏကိုရောက်မယ်လို့ပြောထားတယ်။ဆိုလိုတာကဖခင်ရဲ့အိမ်တော်ကြီးတည်ဆောက်တဲ့အခါမှာဖခင်ရဲ့လူတော်ကြံစီပြီးမြောက်ဖို့ကျွန်တော်တယောက်တည်းကောင်းလို့မဖြစ်ဘူး။ကျွန်မတယောက်တည်းပြည့်စုံနေလို့မဖြစ်ဘူး။အာမင်။ယုံကြည်သူအားလုံးခရစ်တော်နောက်တော်ကိုလိုက်၍အပြစ်ကိုအောင်နိုင်ပြီးတော့မှဖခင်အလိုတော်ဆောင်ဖို့ဒါကျွန်တော်ကျွန်မတို့အားလုံးတယောက်ကိုတယောက်တိုက်တွန်းရမယ့်အရာဖြစ်တယ်။အဲ့လိုလှုပ်ဖို့အတွက်ပါလို့လေမြတ်တာစိတ်နဲ့တမာတရားကိုပြောရရမယ်ဆိုလိုတာပါလေမှားနေရင်မှားတယ်လို့ပြောရရမယ်မှန်ရင်လည်းမှန်တယ်ကောင်းတယ်လို့ချီးမွမ်းရရမယ်အာမင်ဒီအရာအရန်ခက်တဲ့အရာဖြစ်ဒါကြောင့်ချစ်ချင်းမြတ်တာစိတ်ဟာလှုပ်ဝက်ခြင်းနဲ့ကင်းစေပါဆိုတော့သူလားအကြံဉာဏ်တောင်းတယ်သူဘာလို့မဲ့ပြောစိတ်ထဲမှာမကောင်းသိတယ်စိတ်ဆိုးသွားမှဆိုလို့မကောင်းလို့ပဲအေးလှုပ်ကြည့်လေးလို့ပဲပြောလိုက်တယ်အဲ့ဒါလှုပ်ဝက်တဲ့မြတ်တာဖြစ်တယ်ဖြူစင်တဲ့မြတ်တာမဟုတ်ပါဘူးအာမင်ဒီအရာကျွန်မသက်တာမှာလည်းအရန်လေ့ကျင့်ယူရတဲ့အရာဖြစ်တယ်ပါလို့ဆိုကျမတက်တော့ပြန်ကျင်းမှာဆိုပါစို့တခုခုမှားနေတယ်။နာမေတ္တာစိတ်နဲ့တမာတရားဟောပြောတယ်ပြောခါမှာမေတ္တာစိတ်နဲ့လို့ပြောထားတယ်အပြစ်ရှာတာမဟုတ်အပြစ်ရှာပြီးတော့ပြောလားချစ်ချင်းမေတ္တာနဲ့ပြောလားလူတွေပိုင်းခြားတတ်တယ်။ယဉ်ကျေးမှုမသိဘူးဆိုလူတွေသာအားပြောတယ်ယဉ်ကျေးမှုမသိပေမဲ့နှလုံးသားတရားတကယ်စစ်မှန်တဲ့မေတ္တာရှင်လူတွေနားလည်ပေးကြတယ်နော်ကျမလည်းယဉ်ကျေးမှုမသူတဲ့နေရာအများကြီးရောက်ဘူးတာပဲအဓိကပါလေနှလုံးသားထဲမှာသူတို့တကယ်စေတနာထားဖို့တခါလေကျမတက်တာမှာစဉ်းစားကြည့်တယ်သူများတက်တာမှားနေတယ်ဆိုရင်ကိုခင်မင်မှုအတိုင်းတာတခုရှိရင်ပြောရဲဖို့ကျမအရန်တက်တိမွေးယူတယ်။ဘာဖြစ်လို့လဲကိုအသက်တော်လည်းပြန်စင်းစားရက်ကကိုအကြီးကြီးရဲ့မှားလုပ်ခဲ့တာရှိတယ်။ပြန်စင်းစားအော်သူတို့ရှိရဲ့သားနဲ့ငါ့ကိုလုံးဝမပြောဘူးဆိုပြီးတော့လေမှားတဲ့လူကကိုနော်။နောက်မှကျမကိုမှားနေတယ်လို့မပြောရကောင်းလားမလုံနဲ့လို့မတားရကောင်းလားဆိုမတားတဲ့မိတ်ဆွေတွေဆရာသမားတွေကိုတစ်ခါချင်းစိတ်နာတတ်တယ်။အဲ့တော့တတိယရက်ကကျမဘာလုပ်လဲ။ကိုမြင်နေတဲ့ကကိုရဲ့မိတ်ဆွေမဟုတ်ရင်လည်းကိုကြည့်ရှုရတဲ့ကိုရဲ့ကျောင်းသူကျောင်းသားတွေသူကသာစကားပြောတဲ့အခါမှားတဲ့အရာတွေမှားနေတယ်ဒါမကောင်းမှုဒီအကြံညာမကောင်းမှုလို့ပြောဖို့ကျွန်မကြိုးစားတယ်ပြောလဲပြောဖြစ်ခဲ့တယ်ဘာဖြစ်လို့လဲအခုချိန်မှာ तू ကြားလို့မကောင်းစိတ်ဆိုးရင်ဆိုးမယ်နောက်တစ်ချိန်မှာ तू ကျွန်မကိုယေရှုတင်လိမ့်မယ်အာမင်အဲ့လိုပြောတဲ့အခါမှာတော့အဲ့လိုပြောလိုက်လားဟာလူတရလူတကာရဲ့အမှားလိုက်ပြောရမလို့ကျွန်မဆိုလိုတာမဟုတ်နားလည်မယ်လို့ယုံကြည်တယ်အာမင်အသင်းတော်မှာအမှန်တရားကိုမေတ္တာစိတ်နဲ့ပြောတတ်တဲ့အရေးချင်းတအားလိုနေတယ်ယုံကြည်သူချင်းချင်းပဲမဟုတ်ဘူးတရားဟောတဲ့လူတွေလည်းအတူတူပဲငါတို့အဲ့ဒါပြောလိုက်ရင်ဒီအသင်းလူကြီးစိတ်ဆိုးသွားမလားမသိဘူးမဟုတ်လေဒီလူငယ်တစ်ခုလာပါစိတ်ဆိုးသွားမလားမသိဘူးလို့မပြောရင်အဲ့ဒါစစ်မှန်တဲ့ချစ်ချင်းမေတ္တာမဟုတ်ပါဘူးသခင်ယေရှုဘလို့လုပ်တယ်လဲကျွေးမွေးတယ်ခက်ခဲတဲ့တရားကိုလည်းဟောတယ်တချို့အချိန်မှာလူတွေနောက်ဆုတ်သွားတယ်မလားသခင်ယေရှုဟောတဲ့ကငါအသားကိုမစားငါအသွေးကိုမတောင်းရင်ငါနဲ့မဆက်ဆံရဆိုတော့လူတွေအများကြီးကိုရောနဲ့မပေါင်းဘဲနောက်ဆုတ်သွားကြတယ်နမနောက်တစ်ချိန်မှာတော့ခရစ်တော်ထမြောက်ပြီးအသင်းတော်မှာလူပေါင်းတန်ပေါင်းများများဒီကနေ့ကြည့်ပါတန်ထောင်နဲ့ချီပြီးခရစ်တော်နောက်လိုက်တယ်ရှိတယ်သခင်ယေရှုပြားဟာမိမိလူတွေကိုဥဆောင်တဲ့အခါမှာတမာတရားကိုမေတ္တာစိတ်နဲ့ဟောပြောဖို့မကြောက်ဘူးဆိုတာတွေ့ရတယ်။အဲ့ဒါအမှုတော်ဆောင်များအနေနဲ့လည်းအဲ့ဒါအရေးကြီးတာဖြစ်တယ်။တချို့သင်းတော်တွေမှာဒီကနေ့အမေရိကန်သင်းတော်တွေမှာလည်းလိုပဲအားလုံးမပြောရဲကြဘူး။ဥမာနမူနာတစ်ခုပေးမယ်။ဒါတော့အရင်ကြီးကျယ်တဲ့ကိစ္စပါပြောလို့မကောင်းဘူးထင်တယ်။ခဏနေရောက်တဲ့အခါမှာပြောမယ်နော်။
အဲ့ဒါကြောင့်တချို့တွေကဘာဖြစ်လို့လဲမပြောရဲကြဘူးမေတ္တာစိတ်နဲ့တမာတရားကိုပြောလိုက်ခြင်းဟာသူတို့ကိုချစ်ရရောက်တယ်တေချာပေါ့ကျမသားသမီး၃ယောက်မှားနေကျမပြောဘာဖြစ်လဲသူတို့မမှားစေခြင်းလို့အဲ့ဒါလိုပဲသဘောထားကြည့်ပါအာမင်ကျမတို့စိတ်နှလုံးမှန်ကန်တယ်ဆိုရင်ကျမတို့သူတို့အပြစ်တင်တာမဟုတ်ကောင်းစေခြင်းလို့ပြောရဲဆိုတာတည်ကိုတည်မှာဖြစ်တယ်မှန်နေတဲ့အခါမှာလဲကောင်းတယ်မှန်တယ်ဆက်လုပ်ပါလို့ချီးမွမ်းဖို့ဖြစ်တယ်ဟာလေလုယာတကူကျမအဖြစ်ပြက်လေးတကူတတိယလို့ပြောပြခြင်း ਨੇ ဘာကိစ္စလဲတော့မသိတော့ဘူးအဲ့ဒါနဲ့ကျမတို့စံစာကြောင်းယုံခမ်းမှာညီမပြီးမှာခဏနားရချိန်စကားပြောပြီးတော့သူငယ်ချင်းတယောက်ကလဲသူ course အခုတက်နေတယ်အလုံးမအားလို့ဘလို့ပြောပြန်တော့ဆိုသူထွက်လာမျိုးမျိုးတွေပြောတာအဲ့ဒါလဲချိန်ပေးဖို့တန်ပါဘူးပြောကျမတို့ပဲမဟုတ်ဘူးလို့နေအဲ့ဒါယူလိုက်တယ်ဆိုခဏတော့ပင်ပန်းမယ်တခြားအရေးမကြီးကိစ္စတွေချုပ်ဖယ်လိုက်ကိုတက်တာပူပြီးအသုံးဝင်သွားဖះပူသုံးလို့ရလာမယ်နော်ဆိုကျမသူပြောတယ်လူတိုင်းကတော့သူအေးဟုတ်ပါတယ်နေအရင်အလုံးများတာတိတယ်နဲ့နှစ်သိမ့်နေတာကျမကသူ့လိုသူပြောလှုပ်တာမှားတယ်လို့ပြောလိုက်တာပေါ့မဲ့တနေ့တော့သူကကျမကိုပြန်လာပြောလဲဆိုတော့ဥပမာနဲ့တော့ပြောဆိုကျမတို့ရန်အားကြတယ်ဘာဖြစ်လို့လဲတဲ့သူများကိုလည်းမှားနေတယ်ဆိုမှားတယ်လို့ပြောရဲတယ်ပြီးတော့တဲ့သူတို့အထင်သေးတာလဲမဟုတ်သူများစိတ်မစိုးအောင်လဲပြောနိုင်စွမ်းရှိတာအရန်အားကြတယ်လို့သူကကျမကိုလာပြောတော့အိုးဟုတ်လားအဲ့လိုကြားရတာကျမအရန်ဝမ်းသာတယ်ကျမကြိုးစားနေတယ်ပြောနိုင်အောင်ကြိုးစားနေတာအဲ့ဒီစကားကြားရတာအရန်ဝမ်းသာဘာလို့ဆိုကျမတို့နဲ့အတူအမြဲတမ်းလက်တွဲလုပ်တဲ့လူဆိုတော့လေသူစရကြားရတာကကျမအရန်ပဲခွန်အားဖြစ်မိတယ်ဒါကြောင့်ကျမအားပေးခြင်းတယ်ကိုရသူငယ်ချင်းချင်းချင်းမှာကိုထက်ငယ်နေတဲ့ငယ်တဲ့ညီကိုမောင်နှမတွေဖြစ်စေသူတို့ကြံကြံတောင်းတာပြသူတို့တက်တာသူတို့သွားနေတယ်လမ်းမှားနေတယ်ဆိုရင်လေဟုတ်ပါအရင်ဆုတောင်းပေးပါဖះဖို့ပြတဲ့အချိန်မှာလဲမှားနေတယ်လို့ပြောနိုင်တဲ့တသက်ရှိပါအေးမယ်ဒါပေမဲ့မေတ္တာစိတ်နဲ့အဲ့လိုဖြစ်နိုင်ဖို့အရင်ဦးဆုံးတော့ချစ်ချင်းမေတ္တာတော့တကယ်ရှိရပါမယ်အေးမယ်အာမင်အရင်ဆိုမေတ္တာနဲ့အရင်ရှောက်လှမ်းပါသူတို့ကိုကိုတကယ်ဂရုစိုက်တယ်ကောင်းစေခြင်းနဲ့ဆိုအရင်သိစေဖို့ဖြစ်တယ်ဒါမှုတော်ဆောင်များဖြစ်စေယုံကြည်သူချင်းချင်းဖြစ်စေအဲ့ဒီစကားသာပြောတတ်မယ်ဆိုရင်အသင်းတော်ဒီတက်လင်းလင်းမြန်မြန်ကြီးထွားကြမှာဖြစ်တယ်တမန်တော်မှာအတူတူကြီးထွားကြမှာဖြစ်တယ်ဟာလေလုယချီးမွမ်းတဲ့နေရာမှာလည်းကောင်းကောင်းချီးမွမ်းတတ်ဖို့နောက်တစ်ခုစကားနဲ့ပတ်သက်လို့အသင်းတော်တွေမှာအရင်လိုအပ်တာတစ်ခုရှိတယ်သခင်ယေရှုကဘာမှားတယ်လဲသင်ရဲ့စကားကိုအဟုတ်မှအဟုတ်မဟုတ်ကိုမဟုတ်ဖြစ်စေပါLet your yes be yes, let your no be no. အဲ့တကယ်လိုက်လျှောက်မယ်ဆိုရင်တကယ်တော့ဒီလိုလူအတိုင်းဝိုင်းမှာမလွယ်ဘူး။လိုက်လျှောက်နိုင်တယ်ဆိုရင်ကျမတို့ပြောတဲ့စကားတိုင်းကဖရာတကူပါမှာဖြစ်တယ်။ hallelujah ။လူကိုချီးမွမ်းရင်လည်းကျမတို့ဘာလုပ်လဲ။အာအရန်ကောင်းတယ်။အရန်ကောင်းတယ်။တကယ်ကောင်းတဲ့ခါကျတော့ပြောစရာစကားမရှိတော့ဘူးလေ။ဘာဖြစ်လို့လဲဆိုတော့အရန်အပိုသုံးခဲ့တာကိုဟုတ်တယ်မဟုတ်လား။နောက်လူတွေကလည်းဘလို့ထင်တယ်။အာ तू ကအမြင်နဲ့အရန်ကောင်းတယ်ပြောတာပါဆိုလိုတာကတော့ဒီလောက်ပဲဖြစ်မယ်ဆိုတော့လူတွေကအလိုလိုသဘောပေါက်ဘူး။ကိုယ်စကားတန်မိုးမရှိတော့ဘူး။ Amen ။အဲ့လိုလုံးဝမဖြစ်စေပါနဲ့။သခင်ယေရှုရကြောင်ပြောတာ။ဟုတ်တယ်ဆိုဟုတ်တယ်။ကောင်းတယ်ဆိုကောင်းတယ်။တိတ်ကောင်းတိတ်ကောင်း။နည်းနည်းကောင်းနည်းနည်းကောင်းတယ်။အမှန်တိုင်းပြောလိုက်ပါ။သူတို့ပို့ပြီးတော့ယေရှုတင်နေမယ်။အာမင်။ကိုပေးတဲ့ comment ။ကျွန်မစံစာကြောင်တက်တော့အခုတော့ဒီမှာရောက်နေဆီမအဇမ်လူပြောတဲ့စကား။ तू ကလည်းချင်းတောင်ကနေရောက်လာ။အိန္ဒိယမှာကျောင်းသိပ်ပြန်ရန်ကုန်ရောက်ခါစားကို तू လည်းအများကြီးမသိ။ဟာတဲ့လက်ဖက်ရည်ဆိုင်ကလည်းထူးဆန်းလိုက်တာတဲ့။ तू ကလက်ဖက်ရည်ရိုးရိုးရရှယ်ရှိတယ်မလား။အဲ့ဒါရှယ်ဆိုရှယ်ဘော special ဆိုအင်္ဂလိပ်လို तू ကထူးရှယ်လို့လားဘာပြောချင်အထူးလဲပြောတယ်ရှယ်လဲပြောချင်တယ်ရှုပ်ရှက်ခတ်နေတာပဲဆိုတော့ तू ပြောတာကျမတတိရတယ်သူပြောကျမတို့မြန်မာလူမျိုးတွေမြန်မာနိုင်ငံမှာနေတဲ့လူတွေစကားအရန်ကားကြတယ်လေစကားဆိုတဲ့ကားတယ်ကွန့်တယ်လို့ပြောတယ်အဲ့ခါဘာဖြစ်လဲပြောတဲ့စကားတန်ဖိုးမရှိတော့ဘူးကိုယ်တကယ်ချင်းဝန်းချင်တဲ့ကစကားမရှိတော့ဘူးလေအဲ့လိုမဖြစ်စေနဲ့လို့တိုက်သွင်းချင်တယ်အာမင်နိုင်ငံတော်ရဲ့ဘာသာစကားကျမတို့ပြောတတ်ကြရအောင်အမေချစ်ချင်းမြတ်တာပါတာစကားမားရင်လဲမားတယ်အပြစ်တင်ရှုံချိုက်တအားဆွဲဆိုင်စိတ်ကြောက်လို့ပြောတာမဟုတ်ကောင်းနေရင်လဲကောင်းနေတယ်လူသေးတယ်မှန်ကန်တဲ့ feedback ကိုပေးတတ်ကြရအောင် hallelujah အဲ့ဒါကြောင့်ကျမအမြဲတမ်းကြိုးစားယူတယ်တစ်ခါကျသူများကိုလာအမေတစ်ခေါက်ဆိုရင်မင်္ဂလာဆောင်လာဖိတ်တယ်ဆီမညောင်းတို့တူလေးပေါ့ပါဆန်မင်္ဂလာဆောင်တော့ကျမအဲ့တုန်းကOr are you online တက်ခါစားအချိန်နောက်ဆုံး paper due မဲ့ရက်နဲ့သူမင်္ဂလာဆောင်နဲ့ကွတ်တီလောက်ဖြစ်တဲ့ရက်နဲ့ပဲကြံတော့ဖះဆောင်မှကျမကိုကတ်လဲပေးမင်္ဂလာဆောင်ဖိတ်တယ်ဥမာနမူနာပြောပြတယ်ကျမမသွားနိုင်ဘူးဆိုတော့တည်တယ်လေအော်အေးလာမယ်နော်လို့ပြောလို့ရတယ်ပြီးအဲ့နေပေါ်မလိုက်နောက်မှသူဆင်မလာလဲမလားအော်ဘာကြောင့်လို့စင်ကြေပေးလိုက်ပြီးတယ်နော်ဒါပေမဲ့ကျမအဲ့လိုမလုပ်ချင်ဘူးအဲ့ကြောင့်ဘလို့လုပ်လဲအော်ဘာဆိုင်အေးအရန်ဝမ်းသာဒါပေမဲ့လို့ကျမတို့လိုချင်နေရှိတယ်လာနိုင်မှာမဟုတ်ဘူးနော်စူတောင်းကောင်းကြီးပေးနေမယ်လို့သူကြိုက်ချင်မှကြိုက်မယ်ဒါပေမဲ့ကျမအတွက်ကျမလုပ်တာဖြစ်တယ်ခရစ်တော်တရားကိုကြင်ချင်လို့သူနီးတူပဲမှတချို့အစီအစဉ်တွေခေါ်တယ်သူတို့ကြောင်းစင်ပွဲခေါ်တယ်သွားပေးချင်တယ်ဒါပေမဲ့ဘယ်လိုပြောလိုက်လဲသွားချင်တယ်သွားနိုင်မသွားနိုင်မသိချာတော့ဘယ်လိုလုပ်လဲလာမယ်လို့မပြောလာနိုင်ဖို့ကြိုးစားမယ်လာချင်တယ်နော်မလာဖြစ်လဲစိတ်မဆွနဲ့လာဖို့ကြိုးစားမယ်အဲ့လိုပြောတဲ့အချင်းကျမလုပ်ယူတယ်တစ်ခေါက်လဲသူငယ်အခုဒီဟာတော့နည်းနည်းမေးအဲ့ဒီကြောင်းဖျားရှင်ကျမတို့တွင်တင်တဲ့အချင်းကျမတို့ဖျားရှင်တွင်တင်တဲ့
ကျန်းစာရအများကြီးတစ်ချိန်နဲ့တစ်ချိန်တရားတင်နဲ့တရားသူမတူမလားအဲ့ဒီကာလကတော့ကျွန်မတတိယရတယ်အမေရိကသူငယ်ချင်းတယောက်ကျွန်မကိုစာရေးတယ်မှုတော်နဲ့လည်းပတ်သက်လက်သွဲမှုရှိရတဲ့ကျွန်မလည်းသူစာရတော့ပျော်သွားတယ်နဲ့အိုးလို့နင်းရှာစာရတာ is good လို့ပြောလိုက်အစ very good ရေးမငါအရန်လည်းမခံစားမဲ့အဲ့ very ကိုကျွန်မပြန်ဖြတ်လိုက်တယ်ပြောချင်တာလက်တွေ့ပိုင်းကိုကျွန်မပြောပြရည်စရာကောင်းမလားမသိဘူးကျွန်မတို့ကိုဟာကိုဖခင်နိုင်ငံတော်ယဉ်ကျေးမှုကိုတယောက်ချင်းစီတက်တာမှာကျင့်သုံးမယ်ဆိုရင်လောကီသားတွေကကြည့်တဲ့ကဒီခရိယန်တွေကပြောရင်ပြောတဲ့အတိုင်းဖြစ်တယ်လှုပ်ဝက်သူတွေဟန်ဆောင်သူတွေမဟုတ်သူတို့စကားငါတို့နားထောင်သင့်တယ်လေးစားထိုက်တယ်ဆိုပြီးအသင်းတော်ဟာကမ္ဘာလောကမှာပျောက်ဆုံးနေတဲ့သူ့ရဲ့စကားတန်ကိုပြန်ရမှာဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်မေတ္တာစိတ်ဟာလှုပ်ဝက်ခြင်းနဲ့ကင်းစေကြရအောင်ဒါကြောင့်ကျွန်မတခါလေးမချီးမွမ်းရင်လည်းစိတ်မဆိုးကြပါနဲ့ချီးမွမ်းရင်လည်းတကယ်ချီးမွမ်းနေဆိုတော့လက်ခံပေးပါအာမင်ဟာလေလုယာဟာလေလုယာနောက်သူများတွေချီးမွမ်းတဲ့ခါလေကျွန်မတို့ယဉ်ကျေးမှုပါအာမကောင်းပါဘူးမလှပါဘူးအဲ့လိုတအားပြောကြတယ်လေကျွန်မကျန်းစာကျောင်းတက်တော့မြန်မာပြည်မှာကျန်းစာကျောင်းတက်တော့သူငယ်ချင်းအစ်စ်တွေတွေ့တယ်ဒုတိယနှစ်တတိယနှစ်လောက်မှာသူတို့ဘာပြောလဲဆိုတော့ကျမကိုသွေးစားထူးဆန်းတယ်လို့ထင်တယ်တဲ့။နောက်တော့မဟုတ်ဘူးဆိုတာသိတယ်။ဘာဖြစ်လို့လဲပြောပါအောင်ဆိုတော့ကျမတို့သွေးစားတော့ငါလည်းတဲ့။တစ်ခါတစ်ခုကျမတို့ခုလို့လေသူတို့ချီးမွမ်းစကားပြောရင်ကျမမကောင်းပါဘူးလို့မပြောဘဲညင်းရမယ်ပေါ့ဗမာယဉ်ကျေးမှုသူတို့ကျမ thank you လို့ပြန်ပြောတော့သူတို့ကအဲ့ဒါအရန်အောင့်တက်တက်ဖြစ်တယ်ပေါ့လေ။ကျမအရန်ကြီးကျယ်တယ်ပေါ့။အဲ့လိုပြန်ပြောပြကြတယ်။ဥမာဆိုပါဆိုတစ်ခုဝတ်တော့ဟဲ့နင်ဒီဝတ်ဆန်းနေချင်း။အိုးဟုတ်လားကျေးဇူးပဲ။ဘယ်သူတို့လဲကျမကောင်းတဲ့ချက်တစ်ခုပြန်ပြောလိုက်တယ်။ဒါပေမဲ့အဲ့ဒါကိုသူတို့ကကျင့်တာမရသေးတဲ့အခါမခံယူတတ်ဘူးဘက်ပေါင်းစုံကလာကြတယ်တင်းတော့ပေါင်းစုံတင်းချင်ကဏ္ဍပေါင်းတင်းတော့ပေါင်းစုံနဲ့လာကြတယ်ဆိုတော့နောက်ပေါင်းတင်းနဲ့သူတို့ပေါ် influence ဖြစ်လာသူတို့လည်းအဲ့ဒီယဉ်ကျေးမှုရလာဘာပြောလဲဆိုတော့အခုတော့နားလဲတယ်တဲ့ဆိုတော့အဲ့တော့ကသူတို့လို့ဖြစ်တယ်ဆိုတော့ကျမလည်းမသိခဲ့ဘူးဒါကြောင့်ပြောချင်တာပါလေဖျားသခင်နိုင်ငံတော်ယဉ်ကျေးမှုကိုကျွန်တော်ကျမတယောက်စီနဲ့စရမှာဖြစ်တယ်အဲ့ဒီပြောတဲ့အရာမှာအစကျမတို့ပြောလာမယ်လို့ပြောရင်လူတွေကယုံမှာဖြစ်တယ်အာမင်လှုပ်ပေးမယ်ဆိုရင်လည်းလူတွေယုံလိမ့်မယ်တို့ရှိတယ်ပြောလိုက်တယ်တေချာပေါ့နော်လုံးဝပြန်မရဘူးအရင်အရေးကြီးတဲ့ကိစ္စလေလွဲချော်တာသူလူကတော့အရင်သဘောကောင်းဒါပေမဲ့နောက်တစ်ခေါက်ကျမတို့အရင်ကြောက်သွားတယ်လုံးဝမခံရတော့ဘာတစ်ခုမှအာမကိုရတော့ဘူးယုံကြည်စိတ်ချထိုက်တဲ့လူတွေဖြစ်ကြရအောင်အာမင်အာကျွန်တော်မိသက်တယ်နော်ကျိုးတော့ကျိုးစားရှိမယ်လို့ပြောရင်ကျမပူဂျေဇူးတင်တယ်အာမင်အဲ့ဒါဆိုဩဒါဆိုငါနောက်တစ်ယောက်ခိုင်းမယ်ပေါ့နော်ငိုကိုတွေကမခိုင်းဘူးအာမင်ဒါကြောင့်မေတ္တာစိတ်နဲ့တမာတရားကိုဟောပြောတတ်ဖို့လေ့ကျင့်ယူကြရအောင်တရားဝစီရီလေသူတို့တရားဟောတဲ့ကဖျားဖို့ပြလို့ပြောလိုက်နည်းနည်းစူသူတို့ဖြစ်ရင်လေသူတို့ဝိညာဉ်တဘောအရင်သုံးသက်ကြည့်ပြီးတော့မှအရင်မဝေဖန်ပါနဲ့ကျွန်တော်ကျမတို့တကယ်လိုအပ်သလားလို့စမ်းစစ်ပြီးခံယူသတ်မယ်အရင်မဝေဖန်ဘူးဆိုရင်တရားဟောတဲ့လူတွေလည်းအသင်းတော်အတွက်တကယ်လိုအပ်တဲ့စကားကိုရဲရဲဝင်းဝင်းပို့ပြီးတော့ပြောတတ်မှာဖြစ်တယ်အာမင်အာမင်တချို့ဖျားနှုတ်ကပတ်တော်ကပါဇက်ထဲမှာခါတယ်ဗိုက်တရောက်တော့ခြူတယ်သူကဘဇက်တဲ့အဝင်တော့အရန်ကျအထဲမှာအရန်ခါတယ်လေကျမတို့ပြောတဲ့စကားတွေကအထဲမှာချူပါစေအာမင်ဒါပူရေးကြီးတာဖြစ်တယ်တကယ်အာဟာရဖြစ်မယ်ကြီးထွားမှုကိုဖြစ်စေမယ်ဟာလေလုယာရောက်တိုင်းခံယူနိုင်ဖို့ဖခင်ကောင်းချီးပေးပါစေကောင်းပြီဒါဆိုဆက်သွားရအောင်နော်နောက်တစ်ချက်တတိယချက်ပေါ့ခုနလည်းအဲယုံကြည်သူချင်းချင်းကြားထဲမှာရှင်ပြန်ခြင်းမနာလိုခြင်းအဲ့ဒီဝိညာဉ်သဘောမျိုးကင်းစေပါယန်သူကအမြဲတမ်းစစ်တိုက်တယ်တခြားတိုက်စရာမရှိအချင်းချင်းမနာလိုမှုနဲ့စစ်တိုက်တယ်တယောက်တည်းတယောက်မနာလိုဖြစ်တယ်မကောင်းစားစေခြင်းမဖြစ်မြောက်စေခြင်းဘူးအဲ့ဒါမနာလိုခြင်းဆိုတာလေ level 2တွေမှာပဲတွေ့ရတယ်ဟိုကိုယ့်ဆရာသမားကိုမနာလိုရဲဆိုတာမရှိဘူးကိုယ်နဲ့ level 2ရွယ်2အတန်း2အလောက်ကင်2လောက်တဲ့လူအဲ့ဒါဆိုအထူးသတိထားဖို့ဖြစ်တယ်ယန်သူရဲ့ကြံစီရပါလေကွဲပြားစေပြီးအနိုင်ယူမယ်အဲ့ဒါကြောင့်အတူတူလောက်တဲ့လူလက်တွဲဖော်တယ်ဥမာမှုတော်ဆောင်အဖွဲ့ကျမတို့အဖွဲ့ဘုမှာပြောရမယ်မရှိပါဘူးကျမတို့ကြာအဲ့ဒါမျိုးတွေမနာဟာသူတရားကောက်လူတွေအရန်ခွန်အားရတယ်ပြောဟာသူစုတောင်းတဲ့လူတွေခွန်သူ worship ဥဆောင်လူငါကြောင့်ငါကျတော့ခွန်အားမရမဆက်ကတ်ချင်တော့ worship အဖွဲ့ထဲမှာသူအတန်ပိုကောင်းတယ်လို့ပြောသူတီးတာပိုတော်တယ်အဲ့ဒါဘာရေးကြီးလဲအားလုံးခရစ်တော်ဘုရားရဲ့ဘုန်းတော်အတွက်လှုပ်ကြတာဖြစ်တယ်အာမင်သူလှုပ်တဲ့အရာကျွန်တော်အတွက်အထောက်အကူဖြစ်တယ်ဘာနဲ့တူလဲကျမတို့အားလုံးပေါင်းလိုက်တဲ့အခါမှာတယောက်ချင်းစီအရေးချင်းတဲ့အစပေါင်းမြောက်များစွာပွားများဒါဖခင်ရဲ့အကြံစီဖြစ်တယ်။ယန်သူကတိတဲ့အခါဘာလုပ်လဲမသိမြင်အောင်မနာလိုအောင်လို့တခြားလုပ်စရာမျိုးအပြစ်လည်းမလုပ်အားလုံးကောင်းတယ်ဖြစ်လေ။ကိုယ့်ထက်ပိုတော်တဲ့ပိုအရေးချင်းရှိရလို့မနာလိုဖြစ်အောင်လုပ်တယ်။တယောက်ကတစ်ထောင်ဝပြေးစေနိုင်ရင်နှစ်ယောက်ကတစ်သောင်းဝပြေးစေနိုင်။အဖွဲနဲ့အလုပ်လုပ်တဲ့အခါကျမတို့ရဲ့စွမ်းရည်အရန်ကိုပုံမြင့်လာတယ်ဆိုတာသိရတယ်။ဒါကျမဖိုးမှာအမှုတော်ဆောင်ခါစားမှာသင်ယူခဲ့တဲ့သင်ခန်းစာဖြစ်တဲ့ teamwork အဖွဲနဲ့သူသဘောတူလုပ်တဲ့အခါမှာသူ့ရဲ့အားသာချက်လဲကိုပိုင်တယ်လို့ဖြစ်သွားတယ်။သူ့အရေးချင်းလဲကို့အရေးချင်းဖြစ်သွားတယ်။ကျမအရေးချင်းလဲသူ့ရဲ့အရေးချင်းဖြစ်တယ်။အဖွဲနဲ့ကျမတို့အရန်ကိုအရှိန်နဲ့တက်သွားတာဖြစ်တယ်။ယုံကြည်သူတွေအတွက်ဘုရားသခင်လိုချင်တာအဲ့ဒါဖြစ်တယ်။
ရန်သူကအဲ့လောက်တီးတဲ့အခါကျမတို့အရင်တယောက်ချင်းခွန်အားပေါင်းတာတုံးမှာတယောက်မှာတစ်ရှိတယောက်မှာလူလေးယောက်လေးဖြစ်မဲ့စားလေးယောက်ပေါင်းလိုက်လို့တရာလောက်ဖြစ်သွားတော့သူမလို့ကျွန်တော်ဘာဖြစ်လဲတယောက်နဲ့တယောက်မတင်မြဲအောင်ဆွဲချချင်မနာလို့ဖြစ်အောင်လုပ်တယ်ကျမလည်းဒီတိုက်ပွဲကိုဖြစ်ကျော်ခဲ့ပြီးကောင်းကောင်းသိတယ်မှုတော်ဆောင်ခါစမှာကျမဒီမှာလည်းအင်္ဂလိပ်ချိန်မှာတော့ပြောဘူးတယ်ကျမပင်ကိုအားဖြင့်အပြောမကောင်းဘူးစကားပြောကောင်းတဲ့လူတွေရန်အားကြတယ်အာသူတို့ပြောလိုက်စကားဖောင်ဖွဲဥမှာဆိုပါဆိုတက်တီခိုင်လဲနားထောင်လို့အရန်ကောင်းတယ်လူတွေအရန်ပါဇက်ဟောင်းသားနားတော့ခွန်အားရရင်ကိုလဲအဲ့လိုကိုပြောတဲ့ကအဲ့လိုဖြစ်ချင်တယ်မဖြစ်ရှာဘူးကျမပြောလိုက်ဘာဖြစ်တယ်ဘာအခက်အခဲရှိတယ်ဘလို့ဆုတောင်းတယ်အဲ့ဘလို့ဖြစ်ဖရားရှင်ဒီနှုတ်ကပတ်တော်ယုံကြည်မှုပေးတယ်ဘသူအပြင်ဘလို့ဖြေရတယ်အဲ့ဒါပြီးပြီအဲ့ကြားထဲမှာအစာပလာလုံးဝမထည့်တတ်ဘူးဆိုတော့အဲ့လိုမျိုးထည့်တတ်လို့ရန်အားကြတယ်ပြောရအောင်ကျမတို့ကလူနေတော့မွေးနေဆိုအတူတူလောက်ကြခွန်ဝိုင်းထိုင်မွေးနေ့ရှင်သူငယ်ချင်းအိုးတယောက်ပြီးတယောက်အကောင်းကြောင်းပြောသူတို့ဘလို့စားတွေ့တယ်ဘာဖြစ်တယ်အိုးနားထောင်လို့အရင်ကောင်းတဲ့အချက်တွေတကယ်ပဲစိတ်ထဲကနေအားပေးတဲ့နေနဲ့ပြောပြီးသူ့အတွက်စကားပြောပေးကြတယ်ကျမပြောမယ်ဆိုရင်ပြောစရာဘာမသိဘူးအရင်အတတပဲကိုဟာကိုငါဘာလို့မပြောတတ်တာလဲဆိုသူတို့ပြောတဲ့အရင်နားထောင်ကောင်းရင်ပိုအားငယ်တယ်မပြောချင်ဘူးမနာလိုတဲ့စိတ်ကိုရန်သူကပေးတတ်တယ်ကျမတို့သူငယ်ချင်းကျမသူငယ်ချင်းအတူလက်တွဲသူငယ်ချင်းအားလုံးအရင်အပြောကောင်းရှွန်းရှွန်းဝေအဖွဲတွေပဲကျမတယောက်တည်းစကားမပြောတတ်တဲ့လူဖြစ်တယ်ဆိုအဲ့ချေကြည့်အားငယ်တယ်မနာလို့ဖြစ်တဲ့ခါကျအာငါဘာလို့သူတို့ပြောမကောင်းလဲမှုတော်ဆောင်လည်းဖြစ်သေးတယ်စကားပြောမကောင်းဆိုဘယ်လိုလုပ်တော့မလဲမဲအဲ့မှာတနေ့တော့အဲ့လူငယ်စီစဉ်စနေနေ့တနေ့ကျမလည်းစိတ်တကြဘာကိစ္စလဲအဲ့လိုမျိုးစိတ်တကြလေကားနဲ့ဆင်းလာတဲ့အချိန်မှာအဲ့မှာကိုခိုင်လို့ထင်တယ်ဆင်းမညာသိမယ်နောက်ပိုင်းဘယ်ရောက်သွားလဲမသိအရာနဲ့ဆူတော့တခါချက်လည်းနည်းနည်းကောက်တယ် तू ကအဲ့ तू ကလေကျမအောက်ဆင်းဆင်းသွားတဲ့အချိန်မှာကျမနာဖြတ်လိုက်ကျမနာရောက်ရက်လိုက်တယ် तू ကဘာပြောလဲခတ်တည်တည်နဲ့သူပြောတဲ့စကားအလုံးတော့မမှန်မိဘမလို့လားပြောနေရတဲ့သူများအရေးချင်းကိုပဲကြည်ဖျားရှင်နေကိုပေးထားတဲ့အရာတွေတော့နေမသိဘူးပေါ့အဲ့မျိုးတစ်ခုလာပြောဖျားရှင်နေကိုပေးတာအရင်တန်ဖိုးရှိတဲ့အရာတွေရှိတယ်ဆိုသူကျမအဲ့လိုပြောသွားပြီပြောလဲပြောကျမတော့ဘာသလုံးမပြောသေးတခါလဲစဉ်းသွားပြန်သွားအဲ့ချိန်မှာချက်ချင်းဒုတ်ဆိုဖျားရှင်ကျမကိုစကားပြောကျမသိလဲဟောဟုတ်သားပဲလို့ကျမဖျားရှင်တခြားညီကိုမောင်နှမတွေကိုပေးထားတဲ့ဆုကျေးဇူးတွေကြီးမနာလိုတာနဲ့အချိန်ကုန်နေပြီဖျားရှင်ကျမကိုပေးတဲ့ဆုကျေးဇူးကျမသတိမရအဲ့ဒါဖွင့်ပြအောင်လို့ပို့မေ့နေပါလားဆိုကျမသဘောပေါက်တယ်အဲ့ဒီနေ့ဟာကျမစိတ်ထဲကမနာလိုတဲ့စိတ်တွေပျောက်သွားဖို့အကြီးမားတဲ့လှည့်ပြောင်းစတဲ့နေ့ဖြစ်တယ်အဲ့ဒီလူကျမရမ်းမဲ့ကျေးဇူးတင်တယ်ကြုံဘူးကြလိမ့်မယ်မကြုံဘူးတဲ့လူတော့တိမာမအရင်စိတ်ဆင်းရဲဖို့ကောင်းတဲ့သူများကိုမနာလိုဖြစ်တယ်ဆိုတာလေနောက်တစ်ခေါက်ကျမအဲ့ဒီလမ်းကိုမသွားချင်ဘူးဒီနေ့ထိလည်းမသွားတော့ဟာလေလုယဖခင်ယေရှုတော်ကြောင့်အဲ့ဘာနဲ့တူလဲသူများကိုမနာလိုဘူးသူများဆုကျေးဇူးကျင့်ဖခင်ကိုပေးတဲ့အရာမလုပ်ဖြစ်တော့ဘူးကျမတို့ဖခင်သခင်ကအယောက်ချင်းစီကိုကျမတို့တက်တာအတွက်ကျမတို့တယောက်ပဲလုံနိုင်တဲ့အလုပ်တွေဖခင်ရှင်ဆုကျေးဇူးတွေပေးတဲ့ခေါ်ခြင်းတွေရှိတယ်အဲ့ဒီခေါ်ခြင်းအတွက်လိုအပ်တဲ့အဆက်အသွယ်ကိုဖခင်ပေးတယ်လိုအပ်တဲ့အရေးချင်းကိုမွေးလာတဲ့မိသားစုကြုံရတဲ့အခြေအနေအားလုံးကဒီခေါ်ခြင်းအတွက်အားလုံးအခြေအနေအားလုံးကပံ့ပိုးပေးနေတာဖြစ်တယ်ကျမတို့အတွက်လိုအပ်တဲ့အရာပဲဖခင်ပေးတယ်ကိုပြေးလောက်ကိုပြေးရမယ်အဲ့တော့ကိုကကိုပြေးလမ်းပြေးမဲ့အချိန်မှာဟုတ်သူငယ်ချင်းကဘာလို့တတ်တယ်သူကဒါတော်သူများအဲ့လိုကြည့်နေပြေးပြိုင်ပွဲဝင်ကြည့်ပါသူများပြေးလောက်ချင်းခလုတ်တိုက်လဲမှာဖြစ်တယ်ကိုပြေးလောက်ရှစ်တက်တက်ကြည့်ဒါကြောင့်ကျမ်းစာကပြောတယ်ယုံကြည်ခြင်းကိုအစပြု၍စုံလင်စေသောခရစ်တော်ကိုစင်စစ်ကြည့်ပါအစပဲပြုတာမဟုတ်စုံလင်စေတယ်ပြီးစီးစေတယ်ကျမအမှုတော်ဆောင်စကြတဲ့ဒီနေ့ထိကျမများသောအားဖြင့်ပထမပိုင်းကိုလုပ်ခဲ့တယ်ယုံကြည်ခြင်းကိုအစပြုပေးတဲ့အရှင်အခုချိန်မှာကျမဖခင်ကိုတောင်းနေတာပြီးစီးခြင်းပိုင်းဖြစ်တယ်ဟာလေလုယာကိုရောကျမဒီခေါ်တဲ့မှုကိုရောပြီးစီးစေမယ်ဥမာမြန်မာပြည်မှာတက်ကရိုကြီးဖြစ်လာဖို့ကိုရောပြီးစီးစေမယ်ပရောဖက်တမန်တော်တွေမွေးထုတ်ဖို့ကိုရောပြီးစီးစေမယ်ကိုရောအသင်းတော်မြန်မာပြည်တစ်ခုလုံးနှုတ်ထပြီးတော့မှကပောက်သာသနာပြုမဲ့စီစဉ်မှာကျမပါရမယ့်ကဏ္ဍရှိတယ်အဲ့ဒီမှုကိုရောပြီးစီးစေမယ်ပြီးစီးမဲ့ပိုင်းကိုကျမအခုအရာအာရုံစိုက်နေတာဖြစ်တယ်ဒါကြောင့်ကျမတို့ဖခင်ခေါ်ခြင်းကိုတက်တဲ့ကြည့်ပါခေါ်တော်မူခြင်းကိုအစပြုတဲ့စုံလင်စေတဲ့အရှင်ဒီလိုယုံကြည်နိုင်တဲ့အစွမ်းပေးတဲ့ပြီးတဲ့အထိယုံကြည်နိုင်တဲ့အရှင်ကိုချီးစေကြည့်ဖို့ဖြစ်တယ်တခြားလူဘာလို့နေလဲလို့ကျမတို့ရှောက်ရှာရှည်ဖို့မဟုတ်အေးမယ်မှတ်မိသလားရှင်ပေသူတခင်ယေရှုထမြောက်တဲ့အချိန်မှာယောဟန်ကတခင်ယေရှုချစ်ဆုံးတဲ့ဘဲ့တော်ဆိုတော့သူတို့သိတယ်တခင်ယေရှုရင်ခွင်မှာလျောင်းအရင်ရင်းနေတယ်အဲ့တော့ထမြောက်လာတဲ့အခါမှာတခင်ယေရှုပေသူကအလုပ်ပေးတယ်ပေသူတခင်ယေရှုကပေသူကိုအလုပ်ပေးတယ်ငါသူတို့ကိုကြွေးမွေးပါနောက်သူတို့သွားနေတဲ့အချိန်မှာတဲ့ယောဟန်ကိုမြင်တဲ့ကပေသူကအရန်ဆက်ဆုခြင်းတယ်ဘုရားရှင်ငါ့ကိုတော့ဒီတာဝန်ကြီးပေးတယ်ငါသူတမန်တော်တွေထဲမှာခေါင်းဆောင်ပေါ့ဘုရားရဲ့သူတော်ကြွေးမြတ်တခင်ယေရှုတအားချစ်တဲ့ကိုတော့အချစ်ဆုံး favorite တပည့်တော်ဘာဖြစ်မလဲသူအရန်သိခြင်းတယ်အဲ့ဒါသူပါမေးတယ်ကိုတော့သူကျတော့ဘာဖြစ်မလဲလို့သွားမေးတယ်ရှင်ယုံကခရစ်ဝင်ခန်းကြီး20 20အစုံပိုင်းခန်းတွေကိုဖတ်ကြည့်ပါတခင်ယေရှုသူ့ပါပြန်ပြောလဲ
ငါပြန်လာတဲ့အထိသူ့ငါသက်ရှင်စေခြင်းလဲငါသဘောပဲမင်းနဲ့ပါဆိုင်လဲမင်းကတော့ငါခိုင်းတဲ့အလုပ်ပဲလုပ်ပါလို့ယေရှုကပြောတာရှိတယ်မကြာခါကျွန်တော်တို့ခရိယာတွေသူများကိစ္စနဲ့အယံရှာရှည်ဆက်ဆူကြတယ်သူ့တသက်ပါဖြစ်မလဲသူ့ဘုရားဘလို့သုံးမလဲအဲ့ဒါသူ့ကိစ္စတတ်နိုင်ရင်စဉ်းစားနိုင်ရင်သူ့ကိုကောင်းချီးပေးဆုတောင်းပေးလိုက်ပါဘုရားခေါ်ခြင်းနဲ့လိုက်ရှောက်နိုင်ဖို့လိုက်ရှင်ပြိုင်နေဖို့မို့သခင်ယေရှုတပည့်တော်ကနူးတပည့်တော်တွေမှာလည်းဒီအရာရှိခဲ့တယ်ဟုတ်တယ်မလားဘယ်သူအကြီးဆုံးဖြစ်မလဲသူတို့တွေပြိုင်ကြတယ်လေကိုတော်ထားမြောက်ပြီးတဲ့အခါလဲပေသူကတိချင်တယ်ငါတော်ယေရှုကသူ့တိုးတော်ဆုကြွေးမွေးဖို့သုံးမယ်ယောဟန်ကိုဘယ်လိုသုံးမလဲသူသာအတိချင်တယ်သခင်ယေရှုကပြောလဲအဲ့ဒီကိစ္စနင်းနဲ့မဆိုင်ဘူးငါပြန်လာတဲ့ဒီမတိခိုင်းမှုဆိုရင်လဲငါသဘောပဲမင်းကတော့ငါတိုးတွေကိုကြွေးမွေးပါငါခိုင်းတဲ့အလုပ်သာလုပ်ပါအဲ့ဒါကိုတော်ကျွန်တော်ကျွန်မတယောက်ချင်းစီကိုပြောနေတဲ့စကားဖြစ်တယ်ဟာလေလုယာအာမင်အာမင်ဒါကြောင့်မနာလိုတဲ့စိတ်တွေပပျောက်ပါအဲ့လိုလုပ်ဖို့နီလန်းတစ်ခုရှိပါလေသိလားသူတပားဝမ်းမြောက်တဲ့အခါအသူဝမ်းမြောက်ပေးနိုင်ဖို့ယောမအခန်းကြီး7နှစ်အငယ်15မှာဆက်ပြောထားချစ်ချင်းမြတ်တာကြောင့်ပြောတဲ့အခါမှာဝမ်းမြောက်သောသူတို့နဲ့သူဝမ်းမြောက်ပါငိုကြွေးသောသူတို့နဲ့သူငိုကြွေးပါလွယ်မဲ့ထင်လားဝမ်းမြောက်သောသူနဲ့ဝမ်းမြောက်ငိုတဲ့လူနဲ့သူငိုပေးဒီနေ့ပဲတည်င်းကြားတယ်မနေ့ကဆယ်မညာဆယ်ပကန်းမျိုးမင်းတို့ချင်းဆုံသွားတယ်ဆိုတော့အရာမစိမကောင်းဖြစ်ပေးတယ်ခဏခဏဆူတောင်းဖြစ်တဲ့စဖိုင်အိတ်သူမိသားစုဝင်သားသမီး၃ယောက်နဲ့စသည်ဖြင့်ပေါ့နော်လူတယောက်ရောက်ဝမ်းနဲ့ကြည်ခွဲတဲ့အခါစိတ်မကောင်းဖြစ်ပေးတာပူလွယ်တယ်နော်ကျွန်မစိတ်ထင်ရလေဝမ်းနဲ့ပေးတာတဲ့ဝမ်းမြောက်ပေးတာပူလွယ်မယ်ထင်တကယ်တော့ဝမ်းမြောက်ပေးရတာပူခက်တယ်မနာလိုတဲ့စိတ်တွေရှိနေပေါ့လေဒီကလူတွေတော့သိကြမှာမဟုတ်အဲ့ဒါကိုဘယ်ချိန်မှာကျွန်မနားလည်သွားလဲဆိုတော့ကျွန်မလူတယောက်ရဲ့တသက်တည်ခံချက်ကိုပြန်ကြဆရာခွတ်ပြန်းဆိုတာတိကြမယ်မထင်ဘူးចောင်းဆရာတရားမှုတော်ဆောင်လဲတရားလဲဟောတော့ဘာပြောလဲဆိုတော့ចန်းဆာကပြောတယ်သူများနဲ့သူဝမ်းမြောက်ပါအာတော်တော်ခက်တယ်တဲ့ဘာဖြစ်လို့လဲတဲ့သူကြုံဘူးလို့ပြောတာလေတသက်ခံကအဲ့ဒါသစင်ပြန်ကြားတဲ့ကအယံမှန်တယ်ဆိုတော့ကျွန်မနားလဲတော့ဘာပြောလဲဆိုတော့ဟာသူများတွေအမသားသမီးဆုံးတော့အိုးစိတ်မကောင်းသွားပြီးတော့နိုစီနဲ့တကြားနဲ့ချင်းထုံးဆန်ပေါ့နော်အလှငွေပေးသွားနှစ်သိမ့်တာလွယ်တဲ့ညသွားအိတ်ပေးလို့ရတယ်သူဆောင်ပွဲကြသွားတယ်သွားနှစ်သိမ့်နေရထူးကြတယ်ဒါမဲ့ဘလို့ဖြစ်လဲသူများဝမ်းမြောက်အဲ့ဒါလုံနိုင်တယ်တဲ့ဒါသူစကားဒါမှန်တယ်နော်ဒါပေမဲ့သူများဝမ်းမြောက်တာနဲ့သူဝမ်းမြောက်ပါဆိုအမြဲမလွယ်ဘူးတဲ့ဥမာဆိုပါဆိုတဲ့သူကြုံဘူးလို့ပေါ့သူကိုသူများသားသမီးတယောက်ဆယ်တန်းကိုသုံးပါတာဂုံတူးနဲ့အောင်တော့အိုးမိသားဆိုအရန်ပျော်နေတယ်ဂုံယူပါရင်တော့ဝမ်းသာပါရင်တော့မပြောနိုင်ဘာဖြစ်လဲကိုသားဆယ်တန်းကြတယ်သူတို့ကြတော့ရတယ်ငါသားကြတော့မရဆိုသူများဝမ်းမြောက်တဲ့အရာသူများရဲ့အောင်မြင်မှုကိုဝမ်းမြောက်ပေးဖို့အရန်ခက်တယ်တဲ့လူရဲ့အတ္တစိတ်ပေါ့ကျမတို့ရဲ့ဇာတိပဂတိစိတ်ဖြစ်တယ်အဲ့ဒါမှန်တယ်ဆိုတော့ကျမတွေ့ရတယ်ခုနပြောတဲ့မနာလိုခြင်းစိတ်ကြောင့်ဖြစ်တယ်ဒါပေမဲ့ကျမတို့မှာမနာလိုတော့စိတ်ကင်းစင်မယ်ဆိုရင်သူ့ရဲ့အောင်မြင်မှုဟာခရစ်တော်နိုင်ငံကိုရှေ့ဆက်သိုးစေမယ်ကျွန်တော်ကျမရဲ့ခေါ်ခြင်းလဲရှေ့ဆက်ရောက်ဖို့အထောက်ကူဖြစ်တယ်ဆိုတော့ကျမတို့နားလည်မှာဖြစ်တယ်ဘာလို့လဲကျမတို့အားလုံးကတစ်ဖက်ကတူညီတဲ့ဘုံရန်သူတိုက်နေတဲ့တသက်ထဲမှာအတူတူဖြစ်တယ်တယောက်ကအရန်ထူးချွန်တဲ့ဟိုကိုယ့်ရဲ့မိတ်ဆွေရလူတယောက်တရားကိုယဉ်ဆိုင်နိုင်ကိုရင်ဆိုင်ဆရာလူရော့သွားတာပေါ့လူအနေနဲ့တွေးကြည့်ဥမာအလွယ်ကူဆုံးတွေးရမယ်ဆိုကျွန်မတို့အဲ့ဒါကိုနားမလဲတဲ့အခါမှာဘုရားတကယ်စုံစုံတယောက်ချီးမြှောက်တဲ့အခါဝမ်းမမြောက်ပေးနိုင်ကြဘူး။အိုးသူတို့တောက်တာပွဲရသွားတယ်။အိုးသူဘာဖြစ်သွား၊သူသားသမီးတွေစကောလာရှစ်ရတယ်။စသည်ဖြင့်ဝမ်းမမြောက်ပေးနိုင်ကြဘူး။ချစ်ချင်းမြတ်တာကြောင့်ရှင်ပေါလောယောမအဝရဆာမှာတွင်တင်တဲ့အခါမြတ်တာစိတ်ဟာလိုအပ်ခြင်းနဲ့ကင်းစေပါ။အခန်းကြီး15မှာခုနပါညီကိုချင်းချစ်ချင်းမှာဘလို့နေပါပြောတယ်။ပြီးတော့အောက်မှာလက်တွေ့ပြောပြထားတယ်ဘလို့လုပ်ရမလဲ။ဝမ်းနေတဲ့သူနဲ့သူဝမ်းနေပါဝမ်းမြောက်သောသူနဲ့သူဝမ်းမြောက်ပါအောင်မြင်နေတဲ့လူဖျားချင်းမြောက်လိုက်တဲ့ကိုညီကူမောင်မတရားနဲ့သူတကယ်ဖြူစင်စွာဝမ်းမြောက်ပေးနိုင်တယ်ဆိုရင်ညီကူချင်းချင်းမေတ္တာဖြူစင်တဲ့မေတ္တာတကယ်ရှိသောသူဖြစ်တယ်အာမင်အာမင်ဖျားတကယ်နှစ်သက်သောသူဖျားတကယ်ကိုယ့်သက်တော်အောင်မြင်ခြင်းပေးဖို့စိတ်ချရတဲ့လူဖြစ်မှာဖြစ်တယ်အာမင်သူများအတွက်ဝမ်းမြောက်နိုင်တဲ့ကောင်ကိုရောကျမတို့အတွက်လည်းကျမတို့အတွက်ထားတဲ့ကောင်းခြင်းနဲ့အောင်မြင်ခြင်းကိုလှင်လင်းမြန်မြန်ပေးဖို့ပို့ပြီးတော့စိတ်ချမှာဖြစ်တယ်ဟာလေလုယာဟာလေလုယာကျမတို့ချင်းတောင်မှာဖြစ်ဖြစ်မပြီးမှာဖြစ်ဖြစ်ဘာလို့မတိုးသက်ကြလဲအရင်မနာလိုတဲ့စိတ်များတယ်ဒီတို့ဘက်ရောကျမတို့အခုကျမတို့ယွာလေးလာမှလည်းယွာအသေးဖွဲရစသူတို့ယွာမှာအလဲတန်းကြောင်းပေးမယ်အဲ့ဒါကြောင့်သွားတိုင်တယ်အဲ့ဒီယွာမကောက်ဒီဖက်ဖြစ်ပါနောက်ဆုံးဘေယွာမှမရတော့ဘူးလေအဲ့လိုနဲ့ပို့ပြီးတော့မတိုးသက်ဘူးခဏခဏကြားဘူးကျမငယ်ကမိဘတွေပြောတာအဲ့ကြောင်းထက်အောင်ကြားဘူးတယ်နောက်ဆုံးတစ်ခါဟိုတလောကမနိုင်ငံမှာကြီးကြီးရေကြီးတယ်မလားချင်းတော်ဟာခမျိုးတော့အများဒုက္ခရောက်တယ်လေရင်ကွင်းမရှိတော့ပို့ဒုက္ခရောက်တယ်လေဘာလို့လေရင်ကွင်းမရှိလဲသိလားလေရင်ကွင်းပေးဖို့ကျမတို့မမွေးခင်ကတည်းကသူတို့ဆွေးနွေးကြတယ်ကျမငငယ်ကလေးကဒီနေ့ထိမှဘာဖြစ်လို့လဲအချင်းချင်းမတည့်ကြလို့သူတို့ကဖလန်းမြို့မှာနေရာကောင်းတော့မြေတော်ထွင်ပြီးအဲ့မှာလင်ကွင်းစောက်ချင်နေတဲ့ဒါပေမဲ့မြို့တော်ကဟာခါဖြစ်နေတော့ဟာခါတွေကလည်းငါတို့ဟာခါမြို့တော်ဟာခါမှာပဲလင်ကွင်းရှိရမယ်ကန့်ကွက်တယ်ဒီဖက်ကကန့်ကွက်နောက်ဆုံးမလုပ်ပေးတော့ဒီနေ့ထိချင်းတောင်မှာလင်ကွင်းမရှိဘူး
ထားပါတော့အဲ့ဒါမယုံကြည်သူတွေဒါပေမဲ့ချင်းလူမျိုးတွေခရိယန်တွေပါနော်ကျွန်တော်ကျမတို့ကအစဒါပေမဲ့ဖခင်ရဲ့စစ်မှန်တဲ့အသင်းတော်မှာတော့ဒီလိုစိတ်တွေမရှိကြဆိုးနဲ့လို့ဒီအရာတွေတာလကယူလဲကျွန်တော်ကျမတို့အသင်းတော်ကြီးထွားတိုးတက်ရင်ကျမတို့အားလုံးတူတူမြင့်တက်သွားတာဖြစ်တယ်။တရားဝိညာဉ်ကတက်တာဆွဲချိုင်ကိုလည်းတက်မလာဘူးနော်။မမစကပုံရှိတယ်ရင်မြင့်ရင်ကြာတင့်တယ်။ကိုဆရာသမားတွေအောင်မြင်တယ်ကျမတို့လည်းတက်သွားတာဖြစ်တယ်။ကိုအသင်းသူတင်တဲ့တိုးတက်ကောင်းစားကျမတို့အားလုံးတူတူတက်တာဖြစ်တယောက်တည်းဘယ်တော့မှမရှိဘူး။အဲ့ဒါကြောင့်တရားရောက်မအောင်မြင်ကျမလည်းထိခိုက်တယ်ဆိုတော့ကျမသိတော့အောင်မြင်စေချင်တယ်ဖျားနဲ့လိုက်လျှောက်စေခြင်းနဲ့အမှန်တရားကိုမြင်တာတကယ်အမှန်ပဲ။ယန်သူကကျမတို့မျက်စိကိုကွယ်စေတဲ့အတွက်အရမ်းမနာလို့ဖြစ်တယ်။ပေါ့သူတက်သွားပြီကိုလည်းတက်လာတော့မယ်ဆိုတာသိဖို့ဖြစ်တယ်အေးမယ်။တယောက်ဆုတောင်းအားခြင်းသူဆုတောင်းခြင်းအသင်းတော်ကိုကြိုးပြုတော့ကျွန်တော်လည်းကောင်းကြီးခံစားတယ်ကျမလည်းကောင်းကြီးခံစားတယ်။အဲ့ဒါကိုနားလည်ကြမယ်ဆိုရင်ဒီစိတ်ထားနဲ့သွားမယ်ဆိုရင်ဖျားတကယ်မိမိအသင်းတော်မှာတာ၍ကြီးမားတဲ့ဘုံတကူကိုပြရဲမှာဖြစ်တယ်။ကျမတို့သင်တို့ဆရာလည်းဒီနှစ်အတွက်ဖျားပေးတဲ့နှုတ်ကပတ်တော်ရတယ်။တာ၍အဘပောင်းဆိုအရန်ကောင်းတဲ့စကားလို့ကျမယုံကြည်ဘာဖြစ်လို့လဲဘေးပိုင်းယူယူတာရွေ့ကြီးမားတဲ့ဘုံတကူတော့ရမယ်တာရွေ့နဲ့ရှမ်းစွာဖခင်မြတ်တာခံစားမယ်ဖခင်နဲ့တာရွေ့ရင်းနှီးတဲ့နှစ်ဖြစ်မယ်ဘက်ပောင်းဆိုမှာနော်တာရွေ့မြင့်မားနဲ့ရှမ်းကြီးမားကောင်းစားတဲ့အရာဖခင်ပေးခြင်းနဲ့အဲ့လိုဖြစ်ဖို့ကျွန်တော်ကျမတို့နှလုံးသားအရန်အရေးကြီးတာဖြစ်တယ်ဖခင်နှုတ်ဖခင်ရဲ့နှုတ်ကပတ်တော်အပြည့်ဝိညာဉ်တော်ကကျမတို့နှလုံးသားကိုပြုပြင်တာပို့ပြီးနဲ့နဲ့ရှမ်းရှမ်းပြုပြင်ဖို့ခွင့်ပြုကြရအောင်အဲ့ဒီတာရွေ့ဆိုတဲ့ဘုရားထပ်တိဆောက်ပေးခြင်းတဲ့အရာဒီနှစ်မှာကျမတို့အမှန်တကယ်ခံစားရမှာဖြစ်တယ်။ဟာလေလုယာဟာလေလုယာတခါလေကျမတို့ယုံကြည်သူတွေကကလေးဘဝမှာရှိလို့တစ်ချိန်လုံးရံဖြစ်တယ်။ဆရာတယောက်ကသူစာရေးတယ်ဘယ်လိုခေါင်းစဉ်ပါရေးလဲဆိုအာဂျင်တီးနားမှာဘုရားအရန်သုံးတဲ့ဆရာကြီးဟွန်ကာလို့စ်အော်တစ်ဆိုကလေးများရံဖြစ်နေကြသည်တဲ့သူရဲ့စာအုပ်မှာ chapter တခုခေါင်းစဉ်ကယုံကြည်သူတွေကိုပြောတာအရန်ကလေးမကြီးထွားသေးတော့လေတယောက်အင်းကြီးတင်ရအိုးအရင်မနာလို့ပြကလေးတွေလိုပဲအိမ်မှာခရစ်မတ်လက်ဆောင်ပေးတယ်မဟုတ်လားကိုကဒါမရအကူရတာကိုကြိုက်ညီမအိုးရှုပ်ရှက်ခတ်နေအဲ့လိုပဲကျမတို့ခရိယန်တွေက तू ကဒီစုကြည့်စုရငါကဒါရတယ်ဟိုတယောက်ကအိမ်မက်မက်တဲ့စုတော့ပြောလိုက်အိုးအရင်အဲ့တက်တီခံလိုက်ကျန်တဲ့လူကအရင်စိတ်ဆိုးနေဘုရားသခင် तू တော့အိမ်မက်ပေးတယ်ကျမတို့တော့ဘာလို့အိမ်မက်မပေးလဲအဲ့လိုပေါ့တော့ကလေးတွေရန်ဖြစ်နေကြတာဒါကလေးမလို့သူငယ်ဖြစ်စဉ်အခါမှာသူငယ်လူကြံစီတာကိစ္စမရှိဘူးဒါပေမဲ့ကြီးထွားကြရအောင်တက်တက်လုံးကလေးလုံးလို့မရပါဘူးကလေးတွေလက်ထဲဖရာသခင်ကသူ့ရဲ့နိုင်ငံတော်တကူနဲ့ဓာတ်ပေါ်အရင်ခစ်လို့ပြောမအပ်ရဲပါဘူး AK47 နဲ့အပ်ရဲမှာမို့တိတိချာချာလေ့ကျင့်ပြီးသားစစ်သားတရားကိုတော့ AK47 နဲ့အပ်ရဲနောက်ဆုံးအမှုမျိုးလက်နဲ့ပါအပ်ရဲမှာဖြစ်တယ်သူပညာရှင်ဆင်းရောက်လာရင်ဖရာသခင်ကျွန်တော်ကျမတို့လည်းအဲ့ဒီအချိန်မှာမအပ်ရဲမှာဖြစ်တယ်နောက်တစ်ခုကပါလဲညီကိုမောင်နှမတွေလေငငယ်တော့ဘလောက်ရန်ဖြစ်ဖြစ်ကြီးလာတဲ့ကတအားချစ်ကြတယ်နော်မရင်ကျက်သေးလို့နောက်တစ်ချိန်မှာငါသူ့အရန်ချစ်မယ်ဆိုတာသိပြီးခုကရရတီးခံလိုက်ပါအာမင်အရင်ကအရင်ရင်ဖြစ်တယ်ကြီးလာတဲ့ခါတော့အော်အိမ်ထောင်တီးတီးနဲ့ဖြစ်ကုညီကူမောင်တော့တခုဆိုတော့အရင်ကူညီချင်းနဲ့အကြံဉာဏ်နဲ့ပေးကြကြီးလာတဲ့ခါအရင်ချစ်တယ်ငယ်ရုံးကအဖေပြောရင်ကျမမကြက်ကျမတို့ရင်ဖြစ်ဟာတဲ့ဘာလို့ပြောလဲဆိုတော့ငါမှလဲတဲ့တက်ပြက်ကြီးအုပ်ချုပ်ရတဲ့အတိုင်းပဲဆိုမောင်တော့မှချက်ရောတယောက်စိတ်ကတမျိုးမတည့်ကြဘူးမင်းတို့ကြီးလာအရင်ချစ်မှာနော်အရင်တတိယမှာမဖြစ်နိုင်ပါဘူးပေါ့ဟုတ်လို့ဆိုအခုအရင်စိတ်ဆိုးနေတာကြီးလာမှမင်းတို့အရင်တယောက်နဲ့အရင်တတိယလိမ့်မယ်အခုအိမ်မှာနေတိုင်းတွေ့ဟာခါလေကြိုင်မောင်နှမနှစ်ယောက်အတူတူအိတ်တဲ့အချိန်လည်းရှိတယ်လေ၃ယောက်ပေါင်းအိတ်တဲ့တက်တက်ကလေးအိတ်တဲ့အချိန်လည်းနေ့တိုင်းတွေ့တယ်မချစ်နိုင်ဘူးတခါကျရင်တနေကုန်စကားမပြောချင်တာရှိမိဘရဲ့လို့ပြောရင်လက်မခံနိုင်ဘူးဒါပေမဲ့အဲ့ဒါတကယ်ပဲယုံကြည်သူတွေလည်းထုံနေတူပါပဲကလေးဖြစ်တော့တော့ရံဖြစ်မယ်ကြီးလာတဲ့အခါမှာလေအဲ့ဒီညီကူမောင်နှမကိုဝိညာဉ်ရဲ့တက်တာ82နိုင်ဖို့ဖခင်အလိုတော့ဖခင်ခိုင်းတဲ့အမှုကျမတို့ပြီးစင်းနိုင်ဖို့ကျမတို့တဲ့အကြီးမားဆုံးဆုတောင်းပေးတယ်လို့အတိကအားထားရတဲ့အားပေးတယ်လို့ဖြစ်လာမယ်ဆိုတာသိဖို့ဖြစ်တယ်ဟာလေလုယာဒါကြောင့်ယန်သူကမနာလိုတဲ့စိတ်နဲ့တိုက်ခိုက်လိုက်ဖယ်ရှားလိုက်ပါကိုယ့်ရဲ့အမြင်ကိုပြောင်းလိုက်ပါခရစ်တော်ရဲ့တတ်မှာတဲ့မှာကျမတို့အားလုံးတစ်ဖက်ထဲကနေအဲ့ဒီယန်သူကိုတူတူတိုက်နေတာဖြစ်တယ်အာမင်သူ့ကိုဖခင်ချီးမြှောက်ခြင်းသူ့သက်တာအောင်မြင်ခြင်းဟာကျွန်တော်ကျမအသက်တာ82နိုင်ဖို့အထောက်အကူဖြစ်တယ်ဆိုတာသတိရအောင်နောက်တစ်ခုစဉ်းစားကြည့်ပါအရန်တချင်းဆိုကောင်းတယ်လို့ကျန်းစာအရန်တင်တော်တယ်လို့သူ့အတွက်လောက်တာမဟုတ်ဘူးတချင်းဆိုအရန်ကောင်းသူတချင်းဆိုလူတွေအရန်မျက်မှောက်တော့ခံစားတယ်သူ့အတွက်ဆိုတာမဟုတ်သူကတော့လေ့ကျင့်ရတယ်အစီရစားခြင်းဝက်သားကြိုက်လို့လေအဲ့မနဲ့ဝက်စီမစားရဲဘူးသူတချင်းဆိုရမှာမလို့သူ့ဖခင်ချုပ်တီးရတယ်လေ့ကျင့်ရတယ်ကျမတို့ကဇေင်နဲ့သူ့တချင်းတာနားထောင်ပြီးကောင်းကြည့်ရတယ်အဲ့ဒါမနာလို့ဖြစ်ချင်သေးတယ်နောက်ပြီးတော့ကျန်းစာတင်တယ်ဥမာဆိုပါဆိုဟာကျန်းစာအသေးအတန်လေ့လာရတယ်သူများအဲ့ဒီခါမဲ့ဆုလဲတော့စာဒီလို့ပင်မခံရပြီးတော့တေချာလှုပ်ပြီးတော့တင်လိုက်တယ်အရင်ခွန်အားရတယ်သူ့အတွက်မဟုတ်ဘူးတခြားလူခွန်အားဖို့သူ့ဖိုးခပေးတာဒါပေမဲ့ကျမတို့အဲ့လိုကိုယ်လှုပ်ပေးတယ်လို့ပြန်ပြီးမနာလို့ဖြစ်ကြတယ်ယုံကြည်သူတွေကမယဉ်ကျေးတဲ့အခါမှာတကယ်တော့အဲ့ဒီတခြင်းအရင်စူတော်တဲ့လူတရားဝအရင်ကောင်းတဲ့လူတခုခု music အရင်တော်တဲ့လူသ
ူတို့အတွက်သူတို့လောက်တာမဟုတ်ဘူးကျွန်တော်ကျမတယောက်ချင်းစီဖရားထံတော်ကိုတိုးဝင်နိုင်ဖို့ဖရားရဲ့ဖွင့်ပြချက်ရရှိဖို့သူတို့အဖို့ခပေးနေတာဖြစ်တယ်ဂျေဇုတင်တတ်ရအောင်ဟာလေလုယာဟာလေလုယာကျမနည်းနည်းရှည်တယ်ထင်နော်မပြောအားလုံးမပြီးတော့ဘူးလို့ထင်တယ်ကောင်းပြီဒါဆိုနည်းနည်းတော့ဆက်ကြည့်ရအောင်နော်နောက်တစ်ချက်ပြောချင်တာပါလဲဆိုရင်ညီကိုချင်းချင်းကိုစောင့်ထိန်တော်သူအင်္ဂလိပ်လိုပြောရင်တော့ be a brother's keeper ကပ္ပဦးကျမ်းမှာဖရားသခင်ကကပ္ပဦးလူမိသားစုမှာမွေးလာတဲ့ညီကိုမောင်နှမကိုဘုရားရှင်တောင်းဆိုတာတခုရှိတယ်။ကာအီနာအာဘေလာကိုတတ်ပြီးတဲ့ကဘုရားသခင်ကမေးတယ်မလားကာအီနာမင်းညီပမာလဲ။ तू ကဘလို့ပြန်ဖြေလဲ။ကျွန်တော်သူ့စောက်တဲ့လူမှမဟုတ်တာတဲ့ဘယ်သိမလဲတဲ့။ဘုရားသခင်ကကျွန်တော်တို့ယုံကြည်သူတွေကိုကို့ညီကိုမောင်နှမရဲ့အသက်တာကိုစောင့်ရှောက်တော်သူဖြစ်ဖို့ခေါ်တာဖြစ်တယ်။အဲ့ဒါဘယ်အချိန်မှာအရင်အရေးကြီးလဲ။သူတခုခုလမ်းမလိုက်နေတယ်။စုံစမ်းချင်းတဲ့ပါတော့မဲဆိုတာတိနေရင်လေပစပ်ပိတ်နေဖို့မဟုတ်ဘူး။ဟုတ်တယ်အရင်ဆုံးစုတောင်းပေးမယ်တတိပေးပြောဖို့ဖြစ်တယ်။ဟောကောင်းတယ် तू အပြစ်လုပ်လိုက်တော့ तू မှားသွားခြင်းအပြင်ငါကောင်းတာပူပေါ်တာပေါ့ဆိုဇာတိဆက်ရတော့လို့ပြောမယ်။အထူးသဖြင့်အတူတူပြန်ဘက်တွေဆိုရင်ပေါ့ဒါပေမဲ့ဘုရားသခင်လိုချင်တာပါလေမိမိညီကိုချင်းတို့ကိုစောင့်ရှောက်တော့ तू तू မလဲကြဖို့ကို့မှာတာဝန်ရှိတယ်။အနည်းဆုံးလို့ဘုရားသခင်မေးမှာဖြစ်တယ်။ဥမာကပောက်ဝိပ္ပယကျမ်းလောက်မှာလေလူတတ်မှုတွေဖြစ်လူတယောက်တည်သွားလို့တရားခါမပေါ်ရင်တို့ဘာလုပ်လဲ။အဲ့လူတွေနဲ့မြို့တွေကိုတိုင်းတယ်မလားဟင်းနှင်းပြမှာလူမရှိတဲ့နေရာမှာဘယ်မြို့နဲ့အနည်းဆုံးလဲဆိုတာတိုင်းတယ်တိုင်းပြီးအနည်းဆုံးမြို့ကိုတာဝန်ယူခိုင်းတယ်အဲ့လိုပဲကိုနဲ့ပေါင်းတဲ့မိတ်ဆွေတွေထဲကတရားရောက်တတ်တာလဲကြရင်လဲဘုရားသခင်ဘယ်သူအရင်ဆုံးတာဝန်ယူခိုင်းမလဲဘယ်သူနဲ့အရင်အနည်းဆုံးလဲကိုနဲ့အထီးတွေ့အများဆုံးဆိုကိုတာဝန်ဖြစ်လိမ့်မယ်အဲ့ဒါကျမ်းစာပြောတဲ့နေရာမှာဖြစ်တယ်ကျမမှတ်မိတယ်ကျမတငယ်ချင်းတယောက်ယူစားထားတော့ဆရာမတော်ကခေါ်တယ်ကျမနဲ့ခင်တာကိုမေးတယ်နေတော့မပြောဘူးလားဘာလဲညာလားစစ်ခံရတယ်အဲ့ဒီသဘောတရားပဲလေနောက်တစ်ခေါက်ကြတော့လေ तू ဘာပြောလဲကျမတို့တွေဘာပြောလဲဆိုတာလေအဲ့ဒီလူကျမတို့ဒီကိစ္စပေါ်ကျမတို့ဘလို့မြင်လဲဆိုတာအားလုံးကိုဆရာမေးတယ်ဒါကျမတို့သဘောထားစစ်ဆေးတာဖြစ်တယ်ကျမကန့်ကွက်တယ်ဆိုတာကြားရတော့ဆရာစိတ်ချမ်းသာတယ်တဲ့ကျမစိတ်ချမ်းသာဘာဖြစ်လို့ကျမကန့်ကွက်တယ်ဆိုတာအဲ့လူမုန်းတာမရှိတယ်မဲ့ကျမရိုးရိုးစဉ်းစားပေးတဲ့အခါ तू မှုတော်ဆောင်တဲ့နဲ့ तू ရေရှည်တက်တာမှာဒီလိုတင့်တော်မှာမဟုတ်ဘူး तू အတွက်ကောင်းချီးဖြစ်မှာမဟုတ်ဘူးလို့မြင်တဲ့အရာကျမစေတနာနဲ့ပြောတာဖြစ်တယ်ကတော့တအားကြိုက်နေရဆိုကျမစကားကိုနားမထောင်ခဲ့ပါဘူးဒါပေမဲ့ပြောချင်တာပါလေကျမကတော့ချစ်ချင်းမေတ္တာနဲ့ကို့ရှိရကို့ရှိမှာအမှုတော်ဆောင်နေတဲ့ဆရာမတွေဖြစ်တယ်အမတွေဖြစ်တယ်ကျမပြောပေးတယ်ပြောချင်တာပါလေညီကိုချင်းကိုစောင့်ရှောက်ဖို့ကျမတို့အဲ့လိုမလုပ်ဘဲနဲ့ကျမတို့ဖះရှိမှာလာတဲ့အခါလဲဩတပစိတ်ကြီးလင်မှာမဟုတ်ဘူးငါပြောတင်ခဲ့ရတာနဲ့တားမြစ်ခဲ့တဲ့သားနဲ့မလုတ်ခဲ့ဘူးဆိုတော့ကျမတို့စိတ်ကကိုယ့်ကိုပြစ်တင်မှာဖြစ်တယ်။ဒါကြောင့်ရှင်ပေါလုကပြောလေ။ဘုရားသခင်ရှေ့မှာ तू အမှုဆောင်တဲ့အခါနာဝိညာဉ်စိတ်ဝိညာဉ်နဲ့မှုဆောင်တယ်။ကိုယ်ဩတပစိတ်ကကိုယ့်ကိုအပြစ်မတင်အောင်အမြဲတမ်းကြိုးစားတယ်လို့ရှင်ပေါလုပြောတာဖြစ်တယ်။ तू များအမှန်မှန်ပြောစရာမလိုဘူး။ကျမတို့ဘုရားရှင်ဒီအသည့်တရားပေးပြီဆိုမလုတ်ဘူးဆိုရင်မားတယ်ဆိုတော့ကျမအသိဆုံးပဲ။ तू များချီးမွမ်းစရာမလိုဘူး။ကျမမလုတ်ဘူးဆိုဘုရားရှင်မှာစိတ်မချီးလင်ဘူး။ကျမသိတယ်။အဲဒါကြောင့်လုပ်ရတယ်အာမင်။အဲ့တော့ကိုဩတပစိတ်ကြည်လင်ဖို့အတွက်ဩတပစိတ်ရပြည့်တင်တယ်တိနေပြီဒီသမာတရားမသိခင်မှာမလုံရင်ပြဿနာမရှိဘူးတိပြီးတဲ့ခါတော့မလုံရင်တော့ဝိညာဉ်တော်ဘုရားမှားနေတယ်နော်လို့ကျမတို့ထဲမှာပြောတာဖြစ်ဒါကြောင့်ညီကိုချင်းကိုစောင့်တော်သူယေဇကျေလအခန်းကြီး33ငယ်8ကပြောထားတာပါလေလူဆိုးဟာလမ်းမှားနေတဲ့အခါပြောရမယ်မပြောဘူးဆိုရင်အပြစ်နဲ့သူနောင်တမရရင်သိရင်သူတော့သူ့ပြစ်နဲ့တည်တယ်မဲ့သူ့အသွေးကိုတင့်ထမှန်ငါတောင်းမယ်။တင်ပြောရသားနဲ့သူ့ပြစ်လုတဲ့ဆိုရင်သူ့ပြစ်ကြောင့်သူတည်တယ်။တင်ဟာသူ့ပြစ်နဲ့လွတ်တယ်လို့ဘုရားသခင်ပြောထားတာ။ဒါယုံကြည်သူအားလုံးဘုရားပြောတဲ့စကားဖြစ်တယ်။နောက်ကျမ်းစာတစ်ခုကြည့်အောင်တုတ်တန်24အငယ်17နဲ့12တုတ်တန်24အငယ်17နဲ့12မှာပြောလဲဆိုရင်တင်းဆိုင်သွင်းသို့ရောက်လူပြီးတော့အသေးသက်ဖို့ထုတ်သွားတဲ့လူကိုတွေ့တဲ့အခါမှာ"အိုငါမသိပါဘူး"လို့ပြောတယ်ဆိုရင်စိတ်ဝိညာဉ်ကိုစစ်တဲ့ဘုရားသခင်မသိမှတ်ပဲနေမလား။ပြောချင်တာပါလေလူတယောက်မှားနေတယ်လမ်းမှားလိုက်နေမတားဘူးဆိုနောက်ဆုံးသူတည်ခြင်းမှာလမ်းဆုံးမယ်ဆိုတာသိတယ်အဲ့တော့ဘာမှမလုပ်ဘူးမကန့်ကွက်ဘူးတားမြစ်ဖို့မကြိုးစားဘူးဆိုရင်"အိုငါမသိပါဘူး"လို့ပြောပေမဲ့စိတ်နှလုံးသဘောကိုစစ်တဲ့ဘုရားသခင်သိတယ်လို့ဒီချမ်းစာပြောထားတာဖြစ်တယ်ညီကိုမောင်နှမတယောက်အပြစ်နဲ့မလဲဖို့ဘာဖြစ်လို့ကျမတို့တာဝန်ယူဖို့လိုလဲဘယ်သူမှတယောက်တည်းဟာလာပြင်မှာအလုပ်လုပ်တာမဟုတ်ကျမတို့အားလုံးတယောက်နဲ့တယောက်ဆက်ဆက်မှုရှိကြတယ်ဘုရားသခင်ရှေ့တော်မှာဗာနဲ့သူလဲတန်ကွင်းတွေဆက်ထားတဲ့တန်ကြိုးနဲ့တူတယ်သူတို့ကပြောတန်ကြိုးတကြိုးရဲ့ခိုင်မာမှုကိုစမ်းသပ်ခြင်းတဲ့အခိုင်ဆုံးကွင်းဆက်တွေကိုမစမ်းဘူးတဲ့အားအနည်းဆုံးကွင်းဆက်ကိုစမ်းတယ်ဘာလို့လဲပြည့်အဲ့ဒီနေရာနဲ့စပြတ်မှာဖြစ်တယ်
အသင်းတော်ဖျားထားတဲ့ဖျားအိမ်တော်တကူကိုယုံကြည်သူမိသားသစုမှာအဲ့ဒီအသင်းတော်အချိန်ကျသွားအောင်ဖျားအလိုတော်မပြည့်ဝစေအောင်ရန်သူလို့ဘသူ့အယုံဆုံးချင်းကလည်းအာအပြည့်စုံရန်စုတောင်းတဲ့မျိုးသမီးကိုမချင်းကပ်ဘူးသင်းအောင်မချင်းကပ်အာအ ਨੇ ဆုံးယုံကြည်သူကနေစလာမယ်အဲ့မှာဂွင်းဆက်ကစပြက်ပြီဖြစ်တယ်ယုံကြည်သူတွေအနေ့တိုင်းမိတ္တာရဖွဲ့တယ်လို့တမန်တော်ဝတ္ထုမှာပြောအဲ့မိတ္တာရခွိုင်နိုနီယာလို့ခေါ်ဆုလိုတာပါလေစိတ်ဝိညာဉ်ထဲမှာတလုံးသွားချစ်ချင်းနဲ့ပေါင်းဖော်ခြင်းကိုပြောတာဖြစ်တယ်ငါတို့ကတလုံးသွားဖြစ်တယ်ဆိုတဲ့ပေါင်းဖော်ခြင်းအဲ့ဒီစိတ်သဘောထားမျိုးရှိတယ်ဆိုရင်တယောက်နဲ့တယောက်အပြစ်နဲ့မလဲအောင်အမြဲတမ်းလမ်းမမအောင်တတိနဲ့ဂယုဆိုင်ဖို့ဖြစ်မဟုတ်ရင်ဘာဖြစ်လဲဒီနေရာမှာဂွင်းဆက်ပြက်သွားပြီးရန်သူကဆက်ဝင်ရောက်လာတာဖြစ်တယ်။ကျန်းစာပါပြောလဲမာနကိုအခွင့်မပေးနဲ့ချီချောင်းလေးတစ်ချောင်းလက်တန်းလေးတစ်ချောင်းချရတော့မပေးနဲ့ပေးလိုက်ရင်ခြေတော့တစ်ခုလုံးဝင်လာမယ်။နောက်ဆုံးလူဝင်လာမှာဖြစ်တယ်။အဲ့လိုပဲကျမတို့မိသားရအထဲမှာအသင်းတော်အထဲမှာဒီအသင်းတော်မှာဒီအသင်းတော်ယူပါရောဝင်ခံပြီးတော့ဒီအသင်းတော်နဲ့လက်တွဲလက်ဖះအလိုတော်ပြည့်စုံအောင်အလုပ်လုပ်မယ်ဖះနိုင်ငံကျေပြအောင်လှုပ်လို့မလို့ဆက်ကပ်ပြီးဆိုရင်ဒီအသင်းတော်မှာကျမတို့ကတလုံးတဝါဖြစ်သွားပြီအဲ့လိုပြောတဲ့ကဟိုအသင်းတော်လည်းမပါဘူးလို့ပြောချင်တာမဟုတ်ဒါဆက်ကပ်မှုတစ်ခုစီဖြစ်တယ်ဖះသခင်ထားတဲ့အရာအဲ့တော့အဲ့ဒီမှာကျမတို့ရဲ့တာဝန်ကဘာလဲကိုယ့်အထက်မှာဝန်ခံတဲ့လူအယောက်စီတိုင်းတက်တာဖះနဲ့မှန်နေဖို့စုတောင်းခြင်းနဲ့ဆောင်ရှောက်ဖို့မြင်နေတဲ့အခါကိုယ့်နဲ့အနီးဆက်ဆုံးမှာဖြစ်နေရင်လည်းတတိပေးဖို့ပြောဖို့ကကျွန်တော်ကျမတာဝန်ဖြစ်တယ်အဲ့ဒါမလို့ရင်အဲ့အားအနေဆုံးဂွင်းဆက်ပြတ်သွားတာနဲ့အသင်းတော်အရှိန်ကြဖို့လမ်းစပြီဆိုတာနားလည်ကြရအောင်နားလည်နိုင်ဖို့ဘုရားသခင်ပိုင်းခြားတတ်တဲ့ဉာဏ်ပညာဘုရားရှင်ပေးပါစေဟာလေလုယာဟာလေလုယာကောင်းပြီအချိန်လည်းမရှိဘူးဆိုတော့တန်တဲ့ချက်တော့မကြည့်တော့ဒါပေမဲ့ကျမတကယ်ပဲတိုက်သွင်းချင်ပါတယ်နားလည်နိုင်တဲ့အခွင့်ဘုရားသခင်ဝိညာဉ်တော်ပေးမယ်လို့ယုံကြည်တယ်ဖျားတဲ့ကသူ့အသင်းတော်ကိုဖြူစင်တန့်ရှင်းအောင်မေတ္တာနဲ့ပြေဝအောင်ပြုပြင်နေတဲ့အချိန်ကာလဖြစ်တယ်။ကျွန်တော်ကျမစိတ်ထဲမှာချစ်ချင်းမေတ္တာစိတ်ကလှုပ်ဝဲတဲ့စိတ်တွေပြည့်နေသလားဆင်ခြင်ကြည့်ရအောင်။ဤကိုချင်းတို့စစ်မှန်တဲ့မေတ္တာနဲ့မချစ်နိုင်ရင်လည်းနှောင့်တရပြီးဖျားတဲ့ကင်ထံကမေတ္တာတောင်းခံရအောင်။ယောမအခန်းကြီးကငယ်ငါဘာပြောလဲ။ဖျားတဲ့ကင်ဝိညာဉ်တော်ဟာဖျားတဲ့ကင်မေတ္တာကိုငါတို့နှလုံးသားထဲမှာသွန်လောင်းတယ်လို့ပြောတယ်။ကိုမမရှိဘူးခန်းချောင်းတဲ့ချင်းရှိပါတယ်ဘာလို့မလဲကိုရောမျက်မှောက်တော်သွားမယ်ကိုရောမေတ္တာကိုသွန်လောင်းပေးပါယုံကြည်သူများချစ်ချင်းမေတ္တာနဲ့ဗတ္တိဇံခံရတော်သူတွေဖြစ်ဖို့လိုတယ်ကနူးအသင်းတော်ကဘာဖြစ်လို့လူတွေအဲ့လောက်ဆွဲဆောင်နိုင်လဲသူတို့ကအစင်ရဲဆုံးလူတွေဖြစ်တယ်များသောအားဖြင့်ကျွန်လူရန်စားတွေဖြစ်တယ်ဒါမဲ့လေလူမှုကယ်ဆယ်ရေးလုံကအများဆုံးလုပ်တာလေယုံကြည်သူတွေပဲပထမရာစုနှစ်မှာခရီးရမဟုတ်တဲ့လူလဲသူတို့ရှိသမျှနည်းနည်းလေးဆိုစားစရာဝေပေးကြရတယ်။အလုပ်ဟိုမှာရှိတဲ့အချင်းချင်းပြောပြကြရတယ်၊ကူညီကြရတယ်၊စောင့်ရှောက်ကြရတယ်၊ဖျားနိုင်တဲ့တည်မေးတယ်။အဲ့ဒီမေတ္တာကိုကြည့်တဲ့အခါမှာလေသူတို့ကိုညှင်းဆဲတဲ့လူတွေပါဒီမေတ္တာကြောင့်အများကြီးပြောင်းလဲတယ်ဆိုတော့ကနဦးအသင်းတော်တမိုင်းနဲ့မတူရတမိုင်းဖတ်ကြည့်ပါ။ထက်ခါတလဲလဲအကြောင်းထက်နေတဲ့တသက်ခံချက်ဖြစ်တယ်။ကျွန်တော်ကျမတို့လည်းဒီလမ်းစဉ်ကိုပြန်လျှောက်ဖို့ချိန်ရောက်ပြီလို့ကျမတိုက်သွင်းခြင်းနဲ့ကျမလည်းဆုတောင်းတယ်ကျမတို့အရောက်နိုင်လည်းဆုတောင်းရအောင်ဖခင်ရဲ့အသင်းတော်ကျမတို့အခုပါဝင်တဲ့ဒီအသင်းတော်တာမကအမေရိကန်မှာရှိတဲ့အသင်းတော်အားလုံးမြန်မာပြည်မှာရှိတဲ့အသင်းတော်များဟာမယုံကြည်သူပတ်ဝန်းကျင်ကလေးစားရတဲ့အသင်းတော်တွေဖြစ်လာဖို့အသင်းတော်တစ်ခုခုလုံးသူတို့လေးစားပြီးနားထောင်လာဖို့ပြောရတဲ့တတိလည်းရှိသလိုပြောတဲ့စကားလည်းတန်ဖိုးရှိအောင်ယုံကြည်သူတွေအထဲမှာခုနပြောတဲ့ညီကိုချင်းချစ်ချင်းမေတ္တာလှုပ်ဝဲဟန်ဆောင်ခြင်းမရှိတဲ့မေတ္တာနဲ့ဂရုစိုက်ခြင်းလောကီသားတွေမြင်ရဖို့လိုတာဖြစ်တယ်အဲ့ဒီကနေကျမတို့ဆရာမြတ်တာအပြင်လောကကိုစီးစင်းမယ်ကျမတို့တရားဥရကတရားပဲမဟုတ်ဘူးလက်တွေ့ကူညီမဆတဲ့ကြည့်ရှုတဲ့ဒီမြတ်တာတွေအားဖြင့်လူတွေပြောင်းလဲမှာဖြစ်တယ်သခင်ယေရှုကပြောခဲ့တယ်ရှင်ဝါခန်းကြီး73ငယ်34 35သင်တို့ချင်းချင်းတယောက်ကိုတယောက်ချစ်ကြပါငါသင်တို့ကိုချစ်တယ်လို့အချင်းချင်းချစ်ပါလို့ပြည့်ညက်သစ်ကိုငါပေးတယ်တမသစ်ကျမ်းမှာသခင်ယေရှုပေးတာဒီမြတ်တာပြည့်ညက်တစ်ခုပဲရှိတယ်သင်တို့ချင်းချင်းချစ်ကြရင်အဲ့ဒီမေတ္တာကိုထောက်ရင်လူပေါင်းတော့ကသင်တို့ငါတပည့်ဖြစ်မှတည်ကြလိမ့်မယ်လို့ပြောထားတာဖြစ်တယ်အာမင်နောက်တစ်ခုနမိတ်လက္ခဏာလိုချင်ရင်လည်းချစ်ချင်းမေတ္တာနဲ့စုတောင်းခြင်းရမ်းပဲရည်ကြီးပါတယ်ဂလာတိဩဝါဒစာမှာပြောတယ်ချစ်ချင်းမေတ္တာအပြင်ပြုပြင်တဲ့ယုံကြည်ခြင်းပဲအရေးကြီးတယ်ဆုလို့ရပါလေယုံကြည်ခြင်းအရင်ကြီးမားဖို့ခက်တဲ့အခါချစ်ချင်းမေတ္တာပိုင်းကြီးထွားရင်ယုံကြည်ခြင်းလည်းတက်လာတယ်ကိုအရင်ချစ်တဲ့သားသမီးတွေဆိုယုံကြည်ခြင်းမဆွဲဆန့်ကြဘူးလားကိုအရင်ချစ်တဲ့အမေဖျားနာနေတယ်အရန်ကိုကလည်းတန်တရားစိတ်တွေနဲ့တော့နှုတ်ကပတ်တော်တော့ဆွဲဆက်ယုံကြည်ခြင်းပူပြီးမြင့်တက်လာတယ်။အဲဒါကြောင့်ယုံကြည်ခြင်းဟာလည်းမေတ္တာစိတ်နဲ့ပြုပြင်ကျွန်တော်ကျမတယောက်ချင်းစီဟာကျမ်းစာထဲမှာပြောထားသလိုခမည်းတော်ဘုရားတပါးတီးတော်သူရဲ့သားသမီးများဖြစ်တယ်ဆိုပြီး
စစ်မှန်နဲ့လှုပ်ဝက်ချင်းကင်းတဲ့ညီကိုချင်းချစ်ချင်းမြတ်တာနဲ့ရှောက်လမ်းမယ်ဆိုရင်နမိတ်လက္ခဏာနဲ့ဆိုင်တဲ့ယုံကြည်ခြင်းလည်းအသင်းတော်မှာတိုးပွားလာမှာဖြစ်တယ်။ကျမတို့ယုံကြည်ခြင်းကိုအရင်ရှာတယ်မြတ်တာနောက်ကိုမလိုက်ဘူး။ချစ်ချင်းမြတ်တာကိုယုံရှာပါ။အဲ့ဒီလိုတက်တာဖရားလိုတော့ပြည့်စုံဖို့ပြဿနာပြေလည်ဖို့အနာငိမ့်ချင်းရဖို့စွတ်တောင်းပေးတဲ့အခါယုံကြည်ခြင်းလည်းပူပြီးမြင့်တက်လာမှာဖြစ်တယ်။အာမင်။ဒီလိုဖြစ်လာဖို့ဖျားရှင်ရောက်တိုင်းအောင်ကောင်းချီးပေးပါစေ။အားလုံးတူတူခဏလောက်မတည့်ရပြီးတော့ဆုတောင်းရအောင်။ကိုတယောက်ချင်းသက်သွားမကပဲအသင်းတော်အတွက်ဖျားရဲ့ယဉ်ကျေးမှုအတွင်းတမန်တရားကိုမေတ္တာစိတ်နဲ့ပြောရဲမယ်။ဟုတ်တယ်ဆိုဟုတ်တယ်မဟုတ်ဘူးဆိုမဟုတ်ဘူးမေတ္တာစိတ်နဲ့ပြောပြီးအယောက်တိုင်းကိုလက်ခံနိုင်ဖို့ရှင်ပေါလုကတော့ပြောတယ်ငါတဲ့လူတွေကိုဒီကလေးကစပြီးဇာတိအဖြစ်မသိမမှတ်တော့ဘူး။ဇာတိအဖြစ်သိမှတ်ရဆိုပါ။ तू ကအရာရှိဖြစ်တယ်တယုတ်တည်းဆက်ဆံရမယ်။ तू ကတော့တထေးတကျွဲ तू ကတော့ပညာတတ်ရှင်ပေါလောအလိုမမြင်ဘာလူမျိုးဘာယာထုမကြည့်ဘူးခရစ်တော်ရဲ့အသွေးတော်နဲ့ရွေးဝယ်ထားတဲ့လူမျိုးတူတတွေးတဲ့စီစင်းတယ်လို့မြင်တာဖြစ်တယ်။ခရစ်တော်မှာကျွန်တော်ကျမတို့ဒီလိုဖြစ်ဖို့လိုတာဖြစ်တယ်။နှုတ်ဆက်တဲ့ကောင်းကြီးပေးတယ်ဆိုတဲ့အခါမှာလဲခွဲခြားခြင်းမရှိမှအဲ့လိုနှုတ်ဆက်နိုင်မှာဖြစ်တယ်။တခုလောက်လေ့ကျင့်စေခြင်းနဲ့အသင်းတော်မှာလေလူတိုင်းနဲ့အဆင်ပြေတဲ့လူနှုတ်ဆက်မဲ့အစားမနှုတ်ဆက်တဲ့ပြောတာမဟုတ်ဘူးနော်။အားငယ်နေတဲ့လူကိုကိုတိမ်ငယ်တဲ့ထင်တဲ့လူပူပြီးတော့နှုတ်ဆက်ကြည့်ပါသူ့အတွက်ပူပြီးတော့တော့ကောင်းချီးဖြစ်တာဖြစ်တယ်အာမင်ယာကုပ်ခန်းကြီးနှစ်မှာရှင်ပေါလုကပြောတယ်ရှင်ယာကုပ်ကပြောတယ်အာရွှေလက်စွတ်တွေတင့်တယ်တဲ့အဝတ်ဝတ်လာတဲ့ဝတ်လာဝတ်ထားတဲ့လူဖျားเจ้าနဲ့ဝင်လာရင်တရားစရာပေါ့သူတို့အကြီးကျယ်နှုတ်ဆက်ရှင်မထိုင်ပါနဲ့ဆုတ်ဆုတ်ပြက်ပြက်ဝတ်လာတဲ့လူတွေ့တဲ့အခါယုံကြည်သူချင်းမညီကိုမောင်တို့မင်းကတော့ငါချင်းရင်မထိုင်လို့ပြောရင်အဲ့ဒါလှုပ်ဝဲတဲ့စိတ်နဲ့လှုပ်တယ်မဟုတ်လားလို့ပြောတယ်အတင်းတော်တော်တော်များများမှာကျမတို့တင်းတော်မှာတော့မတွေ့မိပါဘူးတကယ်ရိုးရိုးသားသားပြောတာပါအဲ့ဒါတွေ့ရတာတကယ်ဝမ်းနည်းဖို့ဖြစ်တယ်ခရစ်တော်၌ကျွန်တော်ကျမတို့အားလုံးဟာလူမှုရေးခြေနေနဲ့မဆိုင်ဘူးငွေကြေးခြေနေနဲ့မဆိုင်ဘူးပညာတတ်တာမတတ်တာနဲ့မဆိုင်ဘူးအားလုံးဟာဒန်းတူပဲဖြစ်တယ်ဟာလေလုယာတလုံးတဝလို့ပြောတဲ့ကဒန်းတူလဲပါတယ်အဲ့လိုဆက်ဆံနိုင်ဖို့ဆက်ကကြရအောင်ကိုကိုရန်အတွက်ကောယေရှုခရစ်ရဲ့အသင်းတော်တိုင်းအတွက်အထူးသဖြင့်ကျမတို့အမေရိကန်နိုင်ငံရောက်နေတဲ့အတွက်ကြောင့်အမေရိကန်ပြည်ထောင်စုမှာရှိတဲ့အသင်းတော်တိုင်းဟာခရစ်တော်ရဲ့မေတ္တာနဲ့တကယ်ရှောက်လန်းနိုင်ဖို့ဆုတောင်းကြရအောင်အားလုံးတူတူခဏလောက်ဆုတောင်းရအောင်အိုရီယာလာဘတ်ရှတီရီယာလာဘတ်ရှတိုရကိုတို့စတဲ့ဖာဖျားကိုရောကိုကိုးကွယ်ပါတယ်ကိုရောဖျားကိုရောကကောင်းငင်နဲ့မြေကြီးပေါ်မှာရှိတဲ့မိသားစုအားလုံးရဲ့ဖခင်ဖြစ်ပါတယ်ကိုယ်တော်သားသမီးတို့အားယေရှုခရစ်အသွေးတော်မြတ်နဲ့ရွေးဝယ်လေကိုတော်သားဖြစ်ရတဲ့ခွင့်ကိုပေးတဲ့အတွက်ကိုတော်ကိုချီးမွမ်းပါれကိုတော်ကိုကျေးဇူးတင်ပါれယေရှုခရစ်ကိုကယ်တင်ရှင်ပြီးလက်ခံတဲ့သားသမီးတိုင်းဟာသားသမီးတွေညီကိုမောင်နှမအရင်ချဖြစ်တယ်ဆိုတာတတိယနိုင်စေတော်မူပါကိုတော်အသင်းတော်ကိုဖြူစင်စေပါသားသမီးတို့လည်းမကိုတော်မေတ္တာကိုတောလောင်းတော်မူပါကိုတော်ရှင်ဖပါကိုတော်ထားတဲ့မေတ္တာနဲ့သားသမီးတို့ရှောက်လန်းနိုင်ဖို့ကိုတော်ကောင်းချီးပေးပါကိုတော်မေတ္တာစိတ်နဲ့တမန်တော်ကိုဟောပြောနိုင်ဖို့ခွန်အားပေးပါကိုယ်တော်ရှင်ဖပါလူတယောက်အားငယ်တဲ့ကအတူထူမနိုင်သောသူများဖြစ်စေပါကိုတော်ချီးမြှောက်တဲ့ညီကိုမောင်နှမများကိုလည်းအတူဝမ်းမြောက်ပေးလေတားပြီးကြိုးစားဖို့ခွန်အားပေးသောသူများဖြစ်စေတော်မူပါကိုတော်ရှင်ဖပါအမေရိကန်ပြည်ထောင်စုမှာရှိတဲ့အသင်းတော်တည်တည်တဲ့တားသမီးတို့ထူပဲဆုတောင်းပါတယ်ကိုတော်အသင်းတော်ဟာကိုတော်လောတောင်ထိပ်မှာတည်တဲ့မြို့ကဲသို့ကမ္ဘာလောကကိုအလင်းပေးတဲ့အသင်းတော်များဖြစ်စေပါအိုးစစ်မှန်သောမေတ္တာနဲ့လှုပ်ဝဲဟန်ဆောင်ခြင်းကင်းတဲ့အသက်တာနဲ့အသင်းတော်များသည်သင်ရှင်နဲ့တကူနဲ့ပြွားလေကမ္ဘာလောကမှာအတရေရှိသောသင်တော်များဖြစ်စေပါဩဇာလွန်မှုသောသင်တော်များဖြစ်စေပါကိုရောတမန်တော်ကိုရေးစာဟောပြောရသောသင်တော်များဖြစ်စေပါကိုရောရှင်ဖပါဖျားသားတို့ကြားထဲမှာအားနေသောသူများတို့ထူပဲဆုတောင်းပါれကိုရောခွန်အားပေးတော်မူပါကိုယ်တော်ကမဆာငတ်ပဲနေတော့သူများအတွက်ထူပဲဆုတောင်းပါれသူတို့တက်တာမှာကိုတော်အတွက်ကိုတော်အတွက်စစ်အားကြီးကြီးမီးကိုထည့်ပေးတော်မူပါကိုတော်ဝိညာဉ်အရာများကိုဆံငတ်ခြင်းကိုထည့်ပေးတော်မူပါအလောက်ကိုင်းမရှိပဲစိတ်သက်ကြနေတဲ့သားသမီးများခွန်အားပေးတော်မူပါသူတို့တဲ့တင့်တော်တဲ့အကောင်းဆုံးလောက်ကိုင်းကိုတော်ပေးသနာတော်မူပါမိသားစုမှာကိုတော်ဖြားနာနေတဲ့မိသားစုများပေါ်မှာအောဘဲကိုတော်ကျမ်းမာခြင်းနာငိမ့်ခြင်းနဲ့ကိုတော်ရှင်ပပြဝိညာဉ်ခွန်အားသွန်လောင်းတော်မူပါကိုတော်ရှင်ပပြဒီတင်းတော်မှာကိုတော်အပ်ပေးတဲ့တင်းသူတင်းသားအကြီးဆုံးမှအငယ်ဆုံးတယောင်သားသမီးတွေကိုရက်တလုံးသောဖြစ်တယ်ဆိုတဲ့တတိယလေအချင်းချင်းတို့ဝင်းကိုထမ်းရွက်တော်သူများဖြစ်စေပါကိုရောပေးတဲ့ခွင့်လွှတ်ခြင်းနဲ့ရှောက်လန်းတော်သူများဖြစ်စေပါသားသမီးတို့နှုတ်မှမနာလဝင်တိုတဲ့စကားအသင်းပြောတဲ့စကားများဖယ်ရှားတော်မူပါသားသမီးပြောတဲ့စကားများတဲ့မေတ္တာစိတ်နဲ့တိဆောက်ခြင်းလုံကပြောသောစကားများဖြစ်စေပါအားပေးသောစကားများဖြစ်စေတော်မူပါမေတ္တာစိတ်နဲ့ပဲ့ပြင်သောစကားများဖြစ်စေပါကိုရောကောင်းချီးပေးတော်မူပါကိုရောအသင်းတော်တောက်ရဘုံတကူနဲ့ပြေဝစေပါကိုရောတိုးထင်းဖြစ်တဲ့သင်းဥစရာအဖြစ်ကိုရောပြောတဲ့ကားတော့သ
သမီးတို့အရောက်တိုင်းသက်တာမှာဒီကနေ့ပြည့်စုံစေပါဒီနေ့ထဲမှာမြင်ရစေပါတာရွေကြီးမားသောဘုံတော်တာရွေကြီးမားတဲ့မြစ်တာတော်ကိုခံစားလဲကိုရိုနဲ့တာရွေနဲ့ရှမ်းစွာသက်တာကိုရင့်ကျက်စွာဆက်လက်သွာလာနိုင်ဖို့ကိုရိုနိုင်ငံရဲ့ပူရကြီးမားသောဩဇာလွန်မမှုကိုဖြစ်စေနိုင်ဖို့အရောက်တိုင်းသက်တာကိုကိုရိုကောင်းချီးပေးတော်မူပါဂျေဇုရောကြီးလာပါသည်ဝန်ခံလဲယေရှုနာမနဲ့ဆုတောင်းဆက်ကပ်ကြပါ၏ရရှင်ကောင်းချီးပေးပါစေ။